Dika Nike Mahawa Pali Dhamma Lasire Taka Pinya Tukdan Vedai Dininya Nayu Jinyu Jayame Tia Roye Namega Taka Pinya Tukdan Taka Sura Swan Nine Du Lo Debeya The Jamen Mo Bioraba No? The Jamini Pinya Me Bosa Yaswa Piago, the Jamini got me get it, made it, she did. Eddie made it, Yaswa Pia Pia get it. The Jamming of Bamida Lesuro Marita Sinyakino Mudo, Yaswa Pia Dewa Nadu di Lagom, Nuda, Luda, Rudi Lagom. Atura Rudi Lagom Naga Naga Rudi Lagom Gandaba Nadu di Lagom Inye Tulso Abidi Mata Chapsikon no Yesa Putukaya Ajin Nadu Sado Tatawa Myarudi Atitandi Sijabago E Dito Nalu Sado Tatawa Myarudi Awira Yankin Yagon Deep Siyui Adanda Usa Dambi Lena Dambi Kinwija Goni Piri Ata Pada Yandu Hudamyata Udayamya Meshija Goni Piri Tabja Biza Abja Biza Say Sin Kinwija Goni Piri Awiri no Yan Hudamya Mumya Meshija Goni Piri We had a move Nilu Jabago Ipea Yaswa Piade Hori Loka Jima Luri Nadi Nagari Kaloni Shishi the Mia Tatawariha Jambi Kimbiro Nilu Jare, Sisi Kimbiro Nilu Jare, the Keko Chanyan Dada, Yin Chanjan Nilu Jare Adasa Pana Togedo Nilu Jaba Dole Nidan to Nalusa do Tatawa Myadudi Da Wira Yan Shija Gundi Pibi we had anti Nini Jaya Bago E. Da Danda Usa Dambi Lenet Dambi Tempiro we had anti Nini Jaya Bago E. Da Pia Biza Sisin Ye Mudi Nedagua we had anti Nini Jaya Bago E. Da Wiri no Yanduri Wine Lady we had anti Nini Jaya Bago E. Tatawarai Ha. The Kekube Nini Chanjan Baking Yankin Sik Chanyan Dada Nilu Jabi Melu. The Ket let we Maro Yanduri Wine Lelo. Say Sin Hu no name Nipiro. Bubu Long Long Mani Machan Nini Jaya de Edalu Mani Machan Nini Jaya Raha. King Tan Yosana. Belu Tan Yosin Nong Jury Chituk Kaniyalo Edalu Mani Machan Nini Jaya Le Timegon Mira. Imita Jipa and Megombo, no? Tuga Zagali go a Jeji Chila the Jamenga, no? Hori Loka Shishi the Miado Tatoariha, Begin Yankin Chanjan Dada, Yin Chanja, ECC, Nijin Jari, the Gaji Mairo Uzino to Eliminate Mula. Edalo Nijin Javi Melo, the Kellet to Maro, Pupu Long Long Sendin Ye. Yandudi, Sixia Moody, Machina Moody, Mani Machan Nini Jayara, Edalu Nini Raha, Nini Jayaraha, Belu Tayozin, Nong Judy, Jump Edalu, Mani Machan Shinira Lady, Era the Jami a Maybe. Eddie Amigo, Yaswa Piaga, a jet the one piggy, Tatawari Chana Jin Yen Machana Jara, Yin Chan Jim Mahlian Manin Chan Jara. Yankin Jimba Lekin, Yamakin Yaraha, Belutia Zuri, Shini Lulu, Yaswan Pia Apsi Bede, Arago Uzeno, Taka Penya Dodan Subiro, Diga Nike, Tomahawa Palidoma Uzeno Madan Dentare, Diga Nike, so the imitant Shilea Todani go Susi Tare, Nike go Diga Nike Lucora. Hola. Tajam Seado Piagimia di Todango, Miaji Hojare, Mazi Sropiaji Hotara Shide, Tidiku Sropiaji Hotara Shide, Sa Ujima Atu Jiva Nyabong Miaso, a change you beat di Todanigo Hora. Imitan Letia Piamare. Edalo, Imitan Shilea de Todanjiku, Sropiagimia, a chimia, so as you beat a hole at Todanjiku, Peta about Dragonogo Ujanoga.
တဏှာကြီးပို့ဖို့အချိန်တွင်းလေးမှာပြောရမှာဆိုတော့အကျယ်တဝန်းတော့ပြောနိုင်မယ်မဟုတ်ပေဘူးဟုတ်လားအေးဒါပေမဲ့လို့ပိဿပေါင်းသူတော်ကောင်းတို့ရဲ့စိတ်ထဲမှာစဉ်းစားစရာအစကလေးတွေခြံပြီးတော့နားလေအောင်တော့ဦးဇင်းတို့ကြိုးစားပြီးတော့ပြောပါမယ်ဟုတ်လားအဓိကအချက်တွေပါဝင်အောင်တော့ဦးဇင်းတို့တတ်နိုင်တဲ့လောက်ကြိုးစားပြီးတော့ပြောပါမယ်သုတ်တန်ကြီးကရှည်လဲရတယ်နဲ့လဲနဲ့နေတယ်ပိဿပေါင်းသူတော်ကောင်းတို့ရဲ့ဉာဏ်ပညာကိုယုံကြည်ပြီးတော့ပိဿပေါင်းသူတော်ကောင်းတို့ရဲ့တတိတမာတိကိုယုံကြည်ပြီးတော့ဦးဇင်းတို့ဟောမှာပါဟုတ်လားတက္ကပညာသုတ်တန်တဲ့အဲ့ဒါကိုဦးဇင်းတို့ခေါင်းစည်းကလေးကိုမှတ်မိအောင်သဘောပေါက်အောင်ဦးဇင်းတို့မြန်မာလိုခေါင်းစဉ်လေးပေးထားတယ်မငြိမ်းချမ်းတာဘာကြောင့်လဲတဲ့တရားမင်းကြီးရဲ့အမေးကိုပဲဘာသာပြန်ပြီးတော့ဦးဇင်းတို့ဗမာလိုခေါင်းစဉ်လေးပေးထားတယ်ပြောကြည့်ပါအောင်ဗျာအေးမငြိမ်းချမ်းတာဘာကြောင့်လဲတဲ့ချမ်းသာခြင်းကြတယ်ငြိမ်းချမ်းခြင်းကြတယ်တကယ့်ကိုပဲဘေးကင်းရန်ကင်းနဲ့တက်တက်တာတာနေလိုကြပြီမလို့အဲ့ဒါလို့မနေကြရဘူးအဲ့ဒါလို့မနေကြရတာဟာဘယ်လိုတရားစိုးတွေကြောင့်လဲဆိုတာရဲ့အဖြေဟုတ်လားအေးတက္ကပညာသုတ်တန်တဲ့မနာယူသေးခင်မှာမြတ်စွာဘုရားကိုရှိခိုးပူဇော်ကြောကြအောင်စို့နော်ဒီတရားတော်ကိုမဟောကြားသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုတော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုသိစေရတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်ဒီဟုသောပညာကိုဒုမဟာကရုဏာကိုပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုတော်မြတ်ကိုယုသိမြတ်တို့ရှိခိုးပူဇော်ကြအောင်စို့အလုံးလက်အုပ်ကလေးတွေခြေထားကြကရုဏာတိတလဟရယံပညာပိဇောတဝိဟတမောဟတမံသနရမရလောကကရုဝန္တိဒုက္ခတံဂတိဝိမု ṭ ံကရုဏာတိတလဟရယံမဟာကရုဏာတော်ဖြင့်အေးမြသောစိတ်နှလုံးလည်းရှိတော်မူပါဝေထသောပညာပိဇောတဝိဟတမောဟတမံအရဟတမေတိဟုသောအရာဝလင်းဖြင့်ဝိဇ္ဇာတိဟုသောအမိုက်မှောင်ကိုဖယ်ခွာတော်မူပြီးထသောသနရမရလောကကရုလူနှမြမတတဝါနန္ဒတို့၏ကြောင့်ဒီတန်တို့အလေးကရုပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါ၏ထသောဂတိဝိမု ṭ ံဒေဝမနုဿနိရယနှင့်ပေတတလိษံလာရအရှိငါတန်သောဂတိတို့မှလိအထူးသဖြင့်ကင်းလွတ်တော်မူပြီးထသောသူကတံတတ္တဝါတို့အားအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းကိုသာမြတ်ဆိုတော်မူပါ၏ထသောဗုဒ္ဓံသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်တာပရမညာကဲ့သို့ပြတ်သားထင်ထင်သိမြင်ပေတတ်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပညတ်ပရမတ်မှမူယုံနံနှဖျားဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဝဏိဝနာမှာကာယဝစီမနောချီ၍သုံးလီဒွါရပနာမဖြင့်ဒုက္ခယုကျိုးလက်ဆုံမူကားရှိခိုးဥညွတ်ပါ၏မြတ်စွာဘုရားမာရိတာဘေးရန်ခတ်သိမ်းကင်းငြိမ်းတော်မူပြီးသောမြတ်စွာဘုရားဒေဝနတ်တို့သည်၎င်းမနုဿလူသားတို့သည်၎င်းအတုရာအတုရာတို့သည်၎င်းနာဂနဂါတို့သည်၎င်းခန္ဓဗကန္ဓဗနတ်တို့သည်၎င်းအင်းကြီးဓမ္မကုန်သောယေသပုထုကာယအကျဉ်းချသောတတ္တဝါတို့သည်အဋ္ဌိတန္တိရှိကြပါကုန်၏တေထိုနတ်လူစသောတတ္တဝါအများတို့သည်အဝေရာယံကင်းကြကုန်သည်ဖြစ်၍အဒန္တာဥစ္စာဓမ္မေလက်နှက်ဓမ္မေကင်းဝေးကြကုန်သည်ဖြစ်၍အဖြာပိစ္ဆာစိတ်ဆင်းရဲခြင်းကင်းဝေးကြကုန်သည်ဖြစ်၍အတပ္ပတ္ထာယံသူဟူသည်များကင်းစင်ပါကြကုန်သည်ဖြစ်၍ဝိဟရိမှုနေလိုကြပါကုန်၏ဖျားအထာစာပနထိုကဲ့သို့ပင်နေလိုကြပါကုန်တော်လေ
နေတံထိုနတ်လူစသောတတ္တဝါအများတို့မှာသဝေရာယံနေနှင့်တကွာဝိဟရန္တိနေကြရပါကုန်၏သဒန္တာဥစ္စာဓမ္မေလက်နဲ့ဓမ္မေသင်ပြီးတော့ဝိဟရန္တိနေကြရပါကုန်၏သတပ္ပတ္တာယံသူတွေနှင့်တကွာဝိဟရန္တိနေကြရပါကုန်၏သဗျာပစ္စာစိတ်ဆင်းရဲခြင်းတို့နှင့်တကွာဝိဟရန္တိနေကြရပါကုန်၏မြတ်စွာဘုရားတဲ့ဟောဒီလောကမှာရှိသမျှသောတတ္တဝါတွေဟာဘေကင်းရန်ကင်းငြိမ်းငြိမ်းချမ်းချမ်းကြည်ကြည်သာသာအေးအေးဆေးဆေးတတ်တတ်သာသာနေလိုကြပါကုန်တော်လဲမငြိမ်မချမ်းစင်းစင်းရဲရဲရန်နေဘေးတွေသင်ပြီးတော့နေကြရပါကုန်၏ဖရာအဲ့ဒါလို့ပင်ကိုယ်ကငြိမ်းငြိမ်းချမ်းချမ်းဘေကင်းရန်ကင်းတကယ့်ကိုပဲအေးအေးဆေးဆေးနေလိုကြပြီမလို့မငြိမ်မချမ်းပူပူလောင်လောင်ရန်နေဘေးတွေနဲ့နေကြရတာဟာကိန်းတန်ရောဇနံဘယ်လိုတန်ရောစဉ်အနှောင့်အဖွဲ့ကြောင့်လဲဝါဘယ်ကဲ့သို့သောတရားစိုးတွေကြောင့်အဲ့ဒါလို့နေကြရတာလေလို့မြတ်စွာဘုရားကိုတရားမင်းကြီးကမေးတာဒီမေးခွန်းကိုမြတ်စွာဘုရားစီကိုမေးဖို့အတွက်တရားမင်းကြီးမှာတော်တော်အချိန်ယူရတယ်အဲ့ဒါလို့မမေးသေးခင်မှာမြတ်စွာဘုရားရဲ့ထံတော်ဘာကိုလာရောက်ပြီးတော့ဒီမေးခွန်းမေးနိုင်ဖို့အတွက်ဒီမေးခွန်းမေးတဲ့အထိဦးဇင်းတို့ဏိဒန်းမှာသူ့ရဲ့အကြောင်းလေးကစိတ်ဝင်စားစရာလည်းကောင်းတယ်အဲ့ဒီဏိဒန်းအကြောင်းဝတ္ထုလေးကိုပြောမှဒီမေးခွန်းနဲ့ဒီမေးခွန်းရဲ့အဖြေကိုနားထောင်ရတာဟာပို့ပြီးတော့အဓိပ္ပာယ်ရှိလိမ့်မယ်ပို့ပြီးတော့စီလျော်လိမ့်မယ်ဒါကြောင့်မို့လို့ဒီမေးခွန်းကိုလာပြီးတော့မမေးခင်မှာတရားမင်းကြီးဘာတွေဖြစ်ခဲ့တယ်လဲဆိုတာလေးကိုအနည်းငယ်ပိဋကပေါင်းသူတော်ကောင်းတို့ကိုဦးဇင်းတို့ပြောပြရမယ်ဟုတ်လားအေးတရားမင်းကမြတ်စွာဘုရားကိုဒီမေးခွန်းလာလျှောက်တော့မယ်ဆိုတော့ဦးဇင်းတို့မြတ်စွာဘုရားကြီးကဘယ်မှာသတင်းသုံးနေတာလဲဆိုတော့ရာဇဂိုမြို့ရဲ့အရှိတ်ဘက်ဝေဒကြီးကတောင်ဆိုတာရှိတယ်အဲ့ဒီတောင်နဘေးမှာတောင်ခပန်းမှာအိန္ဒသာလလို့အမည်ရတဲ့လှိုင်ကူကြီးရှိတယ်အဲ့ဒီလှိုင်ကူကြီးဘေးမှာနှစ်ဘဲပင်ကြီးတွေလည်းပေါက်နေတယ်လို့ဆိုတယ်နော်အဲ့ဒီနှစ်ဘဲပင်ပေါက်တဲ့ဝေရိတတောင်ရဲ့လှိုင်ကူကြီးထဲမှာတဘာဝအလျောက်ဖြစ်နေတဲ့မိုးလုံးလေးလိုလှိုင်ကူကြီးထဲမှာမြတ်စွာဘုရားသတင်းသုံးနေတာတရားမင်းကမြတ်စွာဘုရားကိုအဲ့ဒီအချိန်မှာအင်မတန်ဖူးမြော်ခြင်းတယ်ဘာလို့ဖူးမြော်ခြင်းတာလဲဆိုတော့သူ့မှာအင်မတန်ကြီးကျယ်တဲ့ဆင်းရဲတွေစိုးရိမ်ခြင်းတွေပူလောင်ခြင်းတွေဖြစ်နေတာဘာလို့ဖြစ်တာလဲဆိုတော့သေရမဲ့နမိတ်၅မျိုးတရားမင်းကြီးမှာထင်နေတယ်တဲ့တာဝရိန္ဒနတ်တွေသေတော့မယ်ဆိုလို့ရှိရင်တကူကြီးတဲ့နတ်တွေသေတော့မယ်ဆိုလို့ရှိရင်အဲ့ဒါလိုနမိတ်တွေထင်တယ်လို့ဆိုတယ်သူတို့ပန်ထားတဲ့နတ်ပန်းတွေညှိုးလာတယ်သူတို့ဝတ်ထားတဲ့နတ်ဝတ်နတ်စားတွေနွမ်းလာတယ်သူတို့ရဲ့လက်ကတိကြားကချွေးထွက်လာတယ်နတ်ပြည်မှာမပျော်ဘူးပြီးတော့သူတို့ရဲ့ရုပ်ရှင်အင်္ဂါတွေလည်းပဲဖောက်ပြန်လာတယ်အဲ့ဒါလိုသေမဲ့နမိတ်၅မျိုးထင်လာတော့တရားမင်းကသိတယ်သူကိုယ်သူငါတော့ဒီအင်မတန်ကြီးကျယ်တဲ့စီးစိမ်ကြီးကိုစွန့်ရတော့မှာပဲပြစ်ခဲ့ရတော့မှာပဲဒါကြောင့်အင်မတန်ပူလောင်နေဒါကနည်းနည်းလေးကိုချင်းစာကြည့်ပေါ့နော်တခါကြီးဒီမှာမြတ်ဘယ်လောက်ပူလောင်မလဲဆိုတာလောကမှာတကယ်အရေးတကယ်ဘေးဆိုတာအဲ့ဒါပါပဲနော်ခုတခါဓမ္မတို့ဦးဇင်းတို့တွေကဒီဘေးအကြီးကြီးကိုမမြင်တော့ဘေးသေးသေးလေးတွေကိုဘေးကြီးတွေလို့ထင်နေတာဟုတ်လားနောက်ကကြားလိုက်နေတယ်ဆိုတာကိုမသိတော့ဆူးချစ်ခံရတာခွေးဟောင်ခံရတာကိုအကြီးကြီးလို့ထင်နေတာတောထဲမှာကြားလိုက်လို့ပြေးနေတဲ့လူတယောက်မျက်စိထဲမြင်ကြည့်စမ်းပါဗျာတောထဲမှာကြားလိုက်လို့ပြေးနေရတဲ့လူတယောက်မျက်စိထဲမြင်ကြည့်စမ်းပါအသက်လူပြီးတော့ပြေးနေရတာဟုတ်လားအဲ့ဒါကိုခွေးဟောင်ခံရတာကိုငါကိုဟောင်ရကောင်းလားလို့ရက်ပြီးတော့ဝေဖန်နေမယ်ခံစားနေမယ်ဆိုရင်ပေးတဲ့ရေကြားကမှီပြီးတော့ဘာလို့မှလဲကိုက်မှာပေါ့ဗျာကြားလိုက်လို့ပြေးနေရတဲ့လူတယောက်အတွက်ဆူးချစ်ခံရတာခွေးဟောင်ခံရတာဟာကြီးကျယ်တဲ့ဒုက္ခလို့ပြောလို့ရမလားခုတက္ကရာမတို့ဦးဇင်းတို့ရဲ့နောက်မှာသေမင်းကလိုက်နေတယ်ကြားလိုက်နေတယ်ဒါပေမဲ့အဲ့ဒီကြားလိုက်ခံနေရတယ်ဆိုတာကိုမသိတဲ့အတွက်ကြောင့်သိတော်လည်းပဲမေ့လျော့ထားတဲ့မသိချင်းနဲ့အတူတူဖြစ်တဲ့မေ့လျော့နေတဲ့အတွက်ကြောင့်လူကဲရတာလူချီးမွမ်းတာဆိုတဲ့ခွေးဟောင်ခြင်းနဲ့တူတဲ့ကိစ္စတွေကိုအရေးထားနေတာလောကရန်ဇိုးတွေနဲ့တွေ့ချင်းလို့ဆိုရတဲ့ဆူးချစ်ခံရတာကိုအလေးထားနေတာ
တကယ်စင်စစ်စူးချစ်တာခွေးဟောင်တာဟာကြားလိုက်ခံရတဲ့လူတစ်ယောက်အတွက်အရေးကြီးပါသလားအေးအရေးတွေဘာလို့ကြီးနေလဲဆိုတာအဖြေပေါ်ပြီနော်အရေးတွေဘာလို့ကြီးနေတာလဲသေမင်းဒီဟုသောကြားကြီးလိုက်ခံရတဲ့ဘေးကိုတကယ်မမြင်လို့တကယ်သေးသေးလေးဘေးကအကြီးကြီးလို့ထင်ပြီးတော့လူကိုခြောက်ခြားစေနေတာသဘောကျရဲ့လားအေးအခုလည်းပဲတရားမင်းကြီးမှာတကယ်အရေးတကယ်ဘေးတွေ့ပြီနော်အေးသင်္နမိတ်၅ပါးထင်ပြီးတော့တတိပေးလာပြီအနိစ္စကပြင်းပြင်းထန်ထန်တကားခောက်လာပြီမဖွင့်လို့မရတော့ဘူးအဲ့ဒီမှာ तू အကြီးအကျယ်ပူလောင်တယ်အကြီးအကျယ်စိတ်ဆင်းရဲတယ်အဲ့တော့ तू စဉ်းစားတယ်ဒီလောက်ကြီးကျယ်တဲ့စိတ်ဆင်းရဲခြင်းကိုယ်ဆင်းရဲခြင်းနော်ဒီလောက်ကြီးကျယ်တဲ့ဒုက္ခမြတ်စွာဘုရားမှလွဲလို့ဘယ်သူမှငြိမ်းအေးစေမှာမဟုတ်ဘူးငါမြတ်စွာဘုရားဒီသွားမယ်ဆိုပြီးတော့ဘုရားဘယ်မှာသတင်းသုံးလဲလို့ तू ဘိညာသူတို့ရဲ့နတ်တကူနဲ့ကြည်တော့မြတ်စွာဘုရားဝိရိဒတောင်ရအိန္ဒသာလလှိုင်ကူမှာသတင်းသုံးတာကို तू တွေ့တယ်အဲ့ဒီတော့ तू ဘာလုပ်လဲဆိုတော့ဖျားဖူးဖို့အတွက်နတ်သားနတ်သမီးတွေအများကြီးခေါ်တယ် तू က तू တယောက်တည်းသွားတာမဟုတ်ဘူးအများကြီးခေါ်တယ်အထူးသဖြင့်ပြင်စတိခတ်ခေါင်းဆောင်တဲ့နတ်တွေအများကြီးခေါ်တယ်ဘာလို့ခေါ်တယ်လဲဆိုတော့ तू ကလွန်ခဲ့တဲ့2ရက်3ရက်လောက်တုန်းကဖျားသွားဖူးသေးတယ်ဗျအဲ့ဒီတုန်းကမြတ်စွာဘုရားကသူ့ကိုညံမရင်သေးဘူးဆိုပြီးတော့အတွေ့မခံဘူးဖလားသမပဝင်စားနေတာ तू မြတ်စွာဘုရားကိုသွားပြီးတော့ဖူးမြော်ခွင့်မရဘူးပြန်လှည့်ခဲ့ရတာအဲ့ဒီမှာ तू မှားခဲ့သေးတယ်ဖျားနာမှာအမြဲတမ်းဖူးမြော်နေတဲ့ဝတ္တဝနတ်မင်းကြီးရဲ့နတ်မိဘုရားဘူစတိဆိုတာရှိတယ် तू ကတဂရကံအရိယာအဲ့ဒီနတ်သမီးကတဂရကံဆိုတော့ကာမဂုဏ်ကိစ္စတွေအင်မတန်နဲတဲ့အတွက်ကြောင့်အချိန်ပြည့်နီးဖျားနာမှာရှိတယ်အဲ့ဒီဘူစတိနတ်သမီးကအဲ့ဒါတရားမင်းကဘူစတိနတ်သမီးကိုငါမြတ်စွာဘုရားရဲ့ခြေတော်အစုံကိုရှ िख ိုးဥချတဲ့အကြောင်းရှောက်လိုက်ပါလေလို့ပြောပြီးတော့ပြန်သွားတာအဲ့ဒါ तू ကစဉ်းစားတာတရားမင်းကငါဟာကျွတ်ထိုက်တဲ့ပုဂ္ဂိုလ်မဟုတ်လို့မြတ်စွာဘုရားကငါ့ကိုအတွေ့မခံတရားမဟောတာနဲ့တူပါရဲ့ဒါကြောင့်နတ်သားနတ်သမီးတွေအများကြီးသာခေါ်သွားမယ်ဆိုရင်ဟောဒီတဲကတစုံတယောက်သောပုဂ္ဂိုလ်ကတော့ကျွတ်ထိုက်တဲ့ပုဂ္ဂိုလ်ပါလိမ့်အဲ့ဒီကျွတ်ထိုက်တဲ့ပုဂ္ဂိုလ်ပါလို့ရှိရင်မြတ်စွာဘုရားဧကန္တတရားဟောမှာပဲအဲ့ဒါလို့တရားဟောရင်ငါလည်းပဲတရားနာရတံခေါင်းရဲ့ဟောဒီအကျိုးကိုမြင်လို့တရားမင်းကအဖော်တွေအများကြီးခေါ်တာဉာဏ်ကြီးတယ်နော်တရားမင်းကဟုတ်လားအမှန်ကတော့မြတ်စွာဘုရားကသူ့ကိုမကျွတ်ထိုက်လို့တရားမဟောတာမဟုတ်ပါဘူးဉာဏ်မရင့်သေးလို့တရားမဟောတာအဲ့ဒီမှာသူနတ်တွေအများကြီးခေါ်တာအဓိကကဘယ်သူကိုခေါ်လဲဆိုတော့မြတ်စွာဘုရားနဲ့ယဉ်နီးတယ်လို့သူယူဆထားတဲ့ပင်စတိခနတ်သားကိုခေါ်တာပင်စတိခဆိုတာကခေါင်းမှာစတုံးကလေးတွေ၅ခုထုံထားတယ်လို့ဆိုတယ်ဒါကြောင့်သူ့ရဲ့နာမည်ကပင်စတိခပိဿတုကြားဖို့ပါတဲ့တချင်းစုကောင်းတဲ့နတ်သားလေဘေလူဝဆိုတဲ့ဥရှိတိမှဲ့ရောက်နတ်ဆောင်ကိုတီးပြီးတော့တချင်းဆိုတာသူတချင်းဆိုတဲ့အကြောင်းလည်းအနှဲငယ်တော့ဦးဇင်းတို့ပြောရမယ်ဟုတ်လားအဲ့ဒါလို့ပင်စတိခနတ်သားခေါင်းဆောင်ပြီးတော့နတ်သားနတ်သမီးတွေအများကြီးခြံရံပြီးတော့မြတ်စွာဘုရားကြီးကိုချင်းကပ်တယ်ဝိရိဒတောင်ရရောက်တော့အချင်းပင်စတိခမြတ်စွာဘုရားဆိုတဲ့ပုဂ္ဂိုလ်မြတ်ကြီးတွေဆိုတာအင်မတန်ချင်းကပ်ဖို့ခဲရင်တယ်ဒါကြောင့်သင်အရင်လက်ဦးသွားပြီးတော့မြတ်စွာဘုရားကိုခွင့်ပြုအောင်တောင်းပန်ပါအောင်ပြီးမှငါနောက်ကလာခဲ့ပါမယ်မြတ်စွာဘုရားကိုဖူးမြော်ပါမယ်ဒါဂုံတရေရှိလူကြီးလူကောင်းတို့ရဲ့လှုပ်ထုံးလုံနည်းသဘောမျိုးပေါ့လေဟုတ်လားရှေ့ပြေးကလေးအဲ့ဒီလိုနတ်သားတွေနတ်သမီးတွေပြင်စတိခါတို့အုပ်စုတရားမင်းတို့အုပ်စုအဲ့ဒီတောင်ရံကိုရောက်သွားတော့ညချမ်းအယောင်တွေကိုလင်းထိန်ပြီးတော့ကောင်းကင်တစ်ခုလုံးဝင်းထိန်နေတာအဲ့ဒါအနားနားမှာရှိတဲ့ဆွမ်းခံရွာကဒကာဒကမတွေကသိတယ်တကူကြီးတဲ့နတ်တွေပြမာတွေမြတ်စွာဘုရားကိုစီကပ်နေတာတို့ကိုးကွယ်တဲ့မြတ်စွာဘုရားကဒီလိုဘုရားမျိုးလို့အင်မတန်ပျော်တယ်အင်မတန်ကြည်နူးတယ်အင်မတန်ဝမ်းသာတယ်ဟုတ်လားအေးအဲ့ဒီလိုတရားမင်းကပင်စတိခကိုအရင်လွှတ်တော့ပင်စတိခကဘေလူဝနတ်ဆောင်ကိုပိုက်ပြီးတော့ဘုရားရှင်ထံတော်ဘာမှာနတ်ဆောင်ကိုတီးပြီးတော့တခြင်းဆိုတယ်တဲ့ဘယ်လိုတခြင်းမျိုးလဲဆိုတော့သူ့ရဲ့တခြင်းကဘုရားဂုဏ်နဲ့ဆက်သောတရားဂုဏ်နဲ့ဆက်သောတန်ဃာဂုဏ်နဲ့ဆက်သောယဟန္တာတို့ရဲ့ဂုဏ်နဲ့ဆက်သောကာမဂုဏ်နဲ့ဆက်သောတဲ့အဲ့ဒီလိုမျိုးအဓိပ္ပာယ်တွေပါတဲ့တခြင်းကိုဆိုတာသူကဒီပင်စတိခဆိုတဲ့နတ်သားကတိမ်ပရုနတ်မင်းကြီးရဲ့သမီးသူရိယဝစ္စတာဆိုတဲ့နတ်သမီးကိုတစ်ဖက်သက်သူကမျက်နှိုးနေတာ
ဒါပေမဲ့အဲ့ဒီနတ်သမီးကသူ့ကိုမကြိုက်ဘူးဒါကြောင့်သူကတချင်းစဆိုတဲ့ကဘလို့ဆိုလဲနည်းနည်းလေးတော့ဥစဉ်ရွတ်ပြမယ်နော်ဘဟုတုတ္တမဟုတ်လားငါသည်တဲ့တိမ်ပရုနတ်မင်းကြီးကိုရှ िख ိုးပါ၏ဘာဖြစ်လို့လဲဆိုတော့ဒီလောက်ချောဒီလောက်လှတဲ့နတ်သမီးဟာဒီနတ်မင်းကြီးကြောင့်ငါမြင်ခွင့်ရတာဒါကြောင့်တိမ်ပရုနတ်မင်းကြီးကိုငါရှ िख ိုးပါ၏ချွေးထွက်လောက်အောင်အိုက်နေတဲ့ပုဂ္ဂိုလ်ဟာလေနူအေးလေးကိုတန်းတသလိုမျိုးအတော်ပြောတတ်တယ်ဗျာသိလားနော်ယဟန္တာအရှင်မြတ်ဟာနိဗ္ဗာန်ကိုတန်းတသလိုမျိုးဒါလည်းပါတာပဲသူကအင်မတန်စားလောင်းနေတဲ့လူဟာအစာဟာရကိုမှုတ်သိပ်တယ်လို့မျိုးရင်ငတ်နေတဲ့လူဟာရေကိုတန်းတတယ်လို့မျိုးငါဟာသူရိယဝိသတာကိုတန်းတတယ်အဲ့ဒါတွေပါတာသူကနော်အများကြီးပဲသူပြောထားတာတွေဂါထာတွေမှအများကြီးပဲဟိုငမားကြီးကိုမြုံမိတဲ့ငါဟာမထွေးနိုင်မမြုံနိုင်ဖြစ်နေတယ်လို့မျိုးငါဒုက္ခတွေရောက်နေပြီဒါတွေလည်းပါတယ်မှုံရစ်နေတဲ့ဆင်းပြောင်းဟာဘာကိုမှမသိနိုင်မမြင်နိုင်မဲနဲ့သူထင်ရလို့တယ်လို့မျိုးငါဟာဒုက္ခတွေရောက်နေပြီယဟန္တာကိုလှူရတဲ့အလှူဟာနည်းနည်းလေးစေတနာလေးဖြစ်ပေမလို့အများကြီးသောအကျိုးတွေကိုပေးပြီးတော့ကြီးထွားလာတယ်လို့မျိုးသူရိယဝိသတာကိုမြတ်နိုးတဲ့စိတ်တွေကငါမှအများကြီးကြီးထွားလာပြီအဲ့ဒါတွေပါတယ်အဲ့ဒီမှာသူ့ရဲ့တခြင်းတွေဦးဇင်းတို့ကုံအောင်ပြောရင်ဆုံးမှာမဟုတ်ဘူးသိလားအဲ့ဒီမှာမြတ်စွာဘုရားကသူ့တခြင်းဆုံးတော့ချီးမွမ်းတယ်တခြင်းတန်ကိုချီးမွမ်းတယ်ပိစတိခါတဲ့ဒီတခြင်းတွေကိုဘယ်တော့မှမင်းတီးကုန်းထားလေတဲ့သင်ရဲ့တခြင်းတန်ဟာစောင်းတန်ကိုလည်းမလွန်ဘူးသင်ရဲ့စောင်းတန်ဟာတခြင်းတန်ကိုမလွန်ဘူးတော်တယ်ပေါ့တီးတာဆိုတာတခြင်းတန်ကိုตาရလို့တခြင်းဆိုတာကိုအားပေးတဲ့အနေနဲ့မြတ်စွာဘုရားချီးမွမ်းတာမဟုတ်ဘူးနော်တချို့ပုဂ္ဂိုလ်တွေကဟာပြင်စသင်္ခါတခြင်းဆိုတာကိုမြတ်စွာဘုရားတောင်သဘောကျပြီးတော့ထောက်ခံတဲ့ရောင်ရောင်ပါလို့ပြောတာရှိတယ်လေအမြန်ကဘာကြောင့်မြတ်စွာဘုရားကဒီတခြင်းတန်ကိုချီးမွမ်းတာလဲဆိုတော့တကယ်လို့ဒီလိုအတိအမှတ်မပြုဘူးမချီးမွမ်းဘူးဆိုရင်မြတ်စွာဘုရားလက်မခံမှုနဲ့တူရဲ့ဆိုပြီးပြန်သွားလို့ရှိရင်မတ်ဖို့ဒီဟူသောအကျိုးစီးပွားအစ်စ်အမှန်တွေကဆုံးရှုံးမှဆိုးလို့သူတို့မပြန်အောင်လို့မြတ်စွာဘုရားကဒီတခြင်းတန်ကိုချီးမွမ်းလိုက်တာအဲ့ဒီမှာပြင်စတိခမြတ်စွာဘုရားကိုစကားပြောရဲသွားတယ်ဒီတခြင်းတွေကိုသင်ဘယ်တော့မှတည်ကုန်းထားတာလဲဆိုတော့ပြင်စတိခကမြတ်စွာဘုရားတဲ့ဒီတခြင်းတွေတည်ကုန်းထားတာကြားကြလှပြီတဲ့မြတ်စွာဘုရားဖျားဖြစ်ပြီးခါစဥရဝေလာတော်နေရင်စရာမြက်ကမ်းဘေးအဇပါလာညောင်မဲအောက်မှာသတင်းသုံးတုံးကလေးကစတပြီးတော့ဒီတခြင်းတွေကိုတည်ကုန်းထားတာအဲ့ဒီတုန်းကတိမ်မရုနတ်မင်းကြီးရဲ့နဗိမာန်ရှိကိုဟောဒီဆောင်းကြီးပိုက်ပြီးတော့တပြီးတော့သူ့သမီးကိုသဘောကျတယ်နဲ့သွားဆိုတာသူအကြောင်းတွေပြောနေတာပြင်စတိခါကအဲ့ဒီလိုတခြင်းဆိုတော့သူရိယဝိသတာကထွက်လာတယ်တဲ့ဗိမာန်တွေကသင်ဟာတဲ့ဘုရားကုံတရားကုံတန်ခါကုံတွေကိုဆိုတာမြတ်စွာဘုရားဆိုတဲ့ပုဂ္ဂိုလ်ကြီးကိုငါမဖူးဘူးပါဘူးတဲ့ဒါပေမဲ့လို့သူဓမ္မနတ်တပည့်မှာငါကနေတော့မှမြတ်စွာဘုရားရဲ့ဂုဏ်တွေကိုငါကြားခဲ့ရတယ်အဲ့ဒါလို့အင်မတန်ထူးမြတ်တဲ့မြတ်စွာဘုရားရဲ့ဂုဏ်တွေကိုဆိုတဲ့အတွက်ကြောင့်ဒီနေ့တနေ့တာသင်နဲ့ငါရဲ့ပေါင်းဖော်ခြင်းဖြစ်ပါစေအဲ့ဒီနေ့ကစနောက်တစ်ခါမှမပေါင်းဖော်ရတော့ဘူးလို့မြတ်စွာဘုရားကိုပိစတိခကသူ့အကြောင်းတွေလျှောက်ပြောတာအဲ့ဒါကိုတရားမင်းကစိတ်မရှိဘူးနောက်ကနေပြီးတော့သူလာဖို့အတွက်ရှေ့ပြေးလွတ်တာကိုသူ့ကိုရေးကိုတာတွေပြောနေတာအဲ့ဒီမှာဟေးပိစတိခတရားမင်းမြတ်စွာဘုရားကိုရှ िख ိုးတယ်ဆိုတာကိုမင်းပြောအောင်နောက်ကနတ်တို့ရဲ့တကိုးနဲ့အချင်းချင်းသိပေးတာအဲ့ဒီတော့မှပိစတိခကမှန်လားပါဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတရားမင်းကမြတ်စွာဘုရားကိုရှ िख ိုးကြတော့ပါဗျာအဲ့ဒီမှာမြတ်စွာဘုရားကတရားမင်းကြီးချမ်းသာပါစေဘာဖြစ်လို့လဲဆိုတော့မြတ်စွာဘုရားဆိုတာတတ္တဝါအလုံးချမ်းသာတာကိုမြင်ကျင်တယ်တဲ့အဲ့ဒါလိုလေးအမိန့်ရှိတော့မှတရားမင်းကအချမ်းရံနေနဲ့ဂူထဲကိုဝင်လာတာတရားမင်းဝင်လာတော့ဒီဂူလုံးဟာလင်းထိန်သွားတယ်ဒါပေမဲ့မြတ်စွာဘုရားရဲ့ရောင်ကြီးတော်ကိုတော့မလွှမ်းမိုးနိုင်ဘူးတရားမင်းလည်းဝင်လာရောမညီညာတဲ့ဂူကြီးဟာညီညာသွားတယ်မကျေပြန့်တဲ့ဂူဟာကျေပြန့်သွားတယ်ဩစရာတော့ကောင်းတယ်နော်အဲ့ဒီမှာမြတ်စွာဘုရားကတရားမင်းကြီးကိုအလုတ်ကိစ္စတွေဒီလောက်များတဲ့ကြားတွေကဖျားလာဖူးနိုင်တာဩစရာကောင်းတယ်လို့အဲ့ဒါလိုလေးမြတ်စွာဘုရားကစကားကိုဥစွာပြောတာမြတ်စွာဘုရားဆိုတော့စကားပြောအင်မတန်ကျွမ်းကျင်တာပေါ့နော်အဲ့ဒီတော့မှန်လားပါဗျာတဲ့တပည့်တော်အခုမှမြတ်စွာဘုရားကိုလာဖူးတာမဟုတ်ပါဘူးလွန်ခဲ့တဲ့3ရက်လောက်တုန်းကတပည့်တော်မြတ်စွာဘုရားကိုလာဖူးပါသေးတယ်ဖေ။အဲ့ဒီတုန်းကမြတ်စွာဘုရားဖလားသမဘဝင်စားနေလို့တပည့်တော်အခွင့်မသာလို့ဘူဇတိနတ်သမီးကိုမှားထားခဲ့ပြီးတော့
တပည့်တော်ပြန်သွားတာဗျာမြတ်စွာဘုရားကိုရှ िख ိုးတယ်လို့ပြောလိုက်ပါလျှောက်လိုက်ပါလို့တပည့်တော်ဘူဇတိကိုမှားခဲ့တယ်အဲ့ဒီဘူဇတိနတ်သမီးကမြတ်စွာဘုရားကိုလျှောက်ပါရဲ့လားဖေရအေးလျှောက်တယ်တဲ့အဲ့ဒီတုန်းကသင်ရဲ့ယထာဘိန်းတန်ကိုကြားလိုက်တာနဲ့ငါဖလားသမပကထတာတပြိုင်နဲ့သေးပဲတဲ့ယထာဘိန်းတန်ကိုကြားလို့ဖလားသမပကထတာတော့မဟုတ်ဘူးတိုက်ဆိုင်မှုပေါ့နော်အဲ့ဒီလိုမြတ်စွာဘုရားကအမိန့်ရှိတော့တရားမင်းကမြတ်စွာဘုရားကိုစပြီးတော့လျှောက်တယ်အရှင်ဘုရားတဲ့တပည့်တော်ရှေးအစဉ်ဆက်နတ်တွေပြောခဲ့တဲ့စကားမှန်တဲ့အကြောင်းတပည့်တော်သိရဘာလဲဆိုတော့မြတ်စွာဘုရားလောကမှာပွင့်ထွန်းလာလို့ရှိရင်အတူရာတွေဆုပ်ယုပ်ပြီးတော့တာဝရိန္ဒာနတ်တွေစီကားတယ်တိုးတက်တယ်ကြီးပွားတယ်လို့တပည့်တော်ကြားဘူးတဲ့အခုသိမ့်မှန်တာပဲတဲ့မြတ်စွာဘုရားပွင့်လာတော့ဘုံကံကြီးတဲ့နတ်သားတွေနတ်သမီးတွေတပည့်တော်တို့တာဝရိန္ဒာနတ်ပြည်မှာအများကြီးတိုးတက်တယ်တဲ့မြတ်စွာဘုရားကိုလျှောက်တာနော်အဲ့ဒါနဲ့သူကတစ်ဆက်သေးသူ့ရဲ့သားဖြစ်တဲ့ဂောပကနတ်သားရဲ့အကြောင်းကိုပြောပြမြတ်စွာဘုရားကိုတရားဟောဖို့တောင်းပန်ခြင်းလို့ဏိဒန်းတွေခင်းနေတာတရားမင်းကဟိုခုနတုန်းကဥစဉ်ဏိဒန်းတုန်းကရွတ်လိုက်တယ်လေတတ္တဝါတွေဟာငြိမ်ငြိမ်ချမ်းချမ်းဘေးကင်းရန်ကင်းတကယ့်ကိုစိတ်ချမ်းချမ်းသာသာနဲ့နေလိုကြပြီမလို့အဲ့ဒါလို့မနေကြရဘူးမငြိမ်ချမ်းသာဟာဘာကြောင့်လဲဆိုတဲ့ဒီမေးခွန်းကလေးမမေးခင်မှာစကားဏိဒန်းတွေတွဲနေတာဘယ်သူအကြောင်းကိုရှောက်မှလဲသူ့ရဲ့သားဂောပကနတ်သားရဲ့အကြောင်းကိုရှောက်မှအဲ့ဒါကိုဦးဇင်းတို့ဂောပကဝတ္ထုဆိုပြီးတော့အကျေတဝန်းကြီးပြောထားတာရှိတယ်အဲ့ဒါကိုပိဋကပေါင်းသူတော်ကောင်းတို့နှလုံးသွင်းကြည့်မယ်နော်အဲ့ဒီဂောပကဆိုတဲ့နတ်သားကသူကတာကီဝင်မင်းသမီးအရင်ဘဝကမိန်းမဂောပိကာတဲ့ကပိလဝတ်ပြည်ကဖះကိုကြည်ညိုတယ်တရားကိုကြည်ညိုတယ်တန်ခါကိုကြည်ညိုတယ်ဂောပိကာတာကီဝင်မင်းသမီးတဲ့မိန်းမဖြစ်ရတာအင်မတန်ဆက်ဆုပ်တယ်တဲ့သူကဖြစ်လေရဘဝယောက်ျားပဲဖြစ်ချင်တယ်အဲ့ဒါကြောင့်မို့လို့မြတ်စွာဘုရားဒီယတနာမြတ်သုံးပါးကိုကိုးကွယ်ရှိကပ်ရင်းနဲ့ယောက်ျားဖြစ်ရဖြစ်ကြောင်းအကျင့်ကိုသူကျင့်တယ်နော်အဲ့ဒါလို့သူဘာသာရေးကိုကိုင်းဆိုင်ပြီးတော့တကယ်စိတ်ကောင်းနှလုံးကောင်းနဲ့နေလာရင်းနဲ့သေတော့တရားမင်းရဲ့သားယောက်ျားဖြစ်တယ်နတ်သားဖြစ်တယ်နော်နတ်သားဖြစ်တော့ဒီနေ့နတ်စည်းစိမ်ခံစားရင်းနဲ့ကကြည်တဲ့ဂန္ဓပနတ်အဖွဲ့ကြီးတစ်ဖွဲ့တရားမင်းအမှုရှိတဲ့တရားရဲ့ဆွေတွေမျိုးတွေဒီကြီးကျယ်တဲ့စည်းစိမ်ရှိတဲ့နတ်တွေကိုဖြောပြေဖို့အတွက်ပေါ့ဗျာလူလောကကြီးလိုပါပဲဟုတ်လားဖြောပြေဖို့အတွက်အဲ့ဒီဂန္ဓပကကြည်တဲ့နတ်အဖွဲ့ကြီးတစ်ဖွဲ့ရောက်လာတယ်အဲ့တော့တီးကြမှုကြဆိုကြကကြပေါ့လေအဲ့ဒီကကြည်တဲ့နတ်ကနေတဲ့နတ်တွေထဲမှာထူးထူးခြားခြားကကြည်တဲ့ဂန္ဓပနတ်3ယောက်ကဒီပြင်နတ်တွေတဲ့ပူပြီးတော့အယောင်အဝါတွေထွက်နေတယ်တဲ့အဲ့ဒါကိုဂောပကနတ်သားကအဲ့ဒီကကြည်တဲ့အဖွဲ့ကြီးရဲ့ကနေပုံဆိုနေပုံတွေကိုကြည့်ရှုခံစားရင်းနဲ့တတိထားမိဟာဟိုနတ်3ယောက်ကဒီပြင်နတ်တွေတဲ့ပူပြီးတော့အယောင်တွေထွက်နေပါလားအဲ့ဒါနဲ့ထပ်ပြီးတော့သူစဉ်းစားတယ်ဘာလို့ဒီအယောင်တွေကထွက်နေတာတော့ဘာလို့သူတို့ကသူများနဲ့မတူတာတော့စဉ်းစားလိုက်တော့အဲ့ဒီဂန္ဓပနတ်3ယောက်ကအရင်ဘဝကယဟန်နေသေးလို့ယဟန်နေပြန်တော်မူလို့ဖြစ်လာတာတဲ့အရင်ဘဝကယဟန်နေတယ်ဘေယဟန်နေလဲလို့ဆက်ပြီးတော့စဉ်းစားလိုက်တော့အဲ့ဒီဂောပိကာမင်းသမီးဘဝကသူ့အိမ်မှာသူဆွန်းလောင်းခဲ့တဲ့သူ့ရဲ့ဆရာဘုန်းကြီးတွေဖြစ်နေတယ်တဲ့ဗျာဟင်ဒကာကြီးဒကာမကြီးမြတ်နော်တပည့်ဖြစ်တဲ့ဒကမကနတ်သားဖြစ်ပြီးတော့ဆရာဖြစ်တဲ့ဘုန်းတော်ကြီးတွေကအဲ့ဒီနတ်သားကိုဖြိုပြေရတဲ့ဂန္ဓပနတ်အောက်ကျတဲ့နတ်အမျိုးအနွယ်ညံ့တဲ့နတ်ဖြစ်နေတာဘယ်လိုမှမခံကျင်ဘူးအဲ့ဒီဂောပကနတ်သားကကြည်စမ်းငါကိုးကွယ်ခဲ့တဲ့ငါဆရာတွေငါဆွန်းလောင်းခဲ့တဲ့ငါဆရာတွေမြတ်စွာဘုရားရဲ့တရားတော်ဆိုတာမြင့်မြတ်ရာကိုဥတည်ပြီးတော့မြင့်မြတ်တဲ့မြင့်မြတ်တဲ့ဘက်ကိုရောက်အောင်ပို့တဲ့တရားပါဘယ်နဲ့ကြောင့်နှိမ့်ကြတဲ့နေရာကိုရောက်လာတာတော့အဲ့ဒါနဲ့ဆိုတာဗျအဲ့ဒီနတ်သားကသိလားအဲ့ဒီဂန္ဓပနတ်3ယောက်အရှင်တို့တဲ့အရင်ဘဝကယဟန်နေငါသိတယ်တဲ့မြတ်စွာဘုရားရဲ့မြင့်မြတ်ရာမြင့်မြတ်ကြောင်းကိုညွှန်ပြတဲ့တရားတွေကိုဘယ်ဘက်ကိုမြန်ညံဥလှည့်ပြီးတော့နာခဲ့တာလဲတဲ့ဟောဒီစကားလေးသတိထားတဲ့အတော့ဒကမာကြီးများတရားဆိုတာမြင့်တဲ့နေရာကိုပို့ဖို့မြတ်တဲ့မြတ်တဲ့နေရာကိုပို့ဖို့
အဲ့ဒါလို့မြင့်မြတ်တဲ့ဘက်ကိုညွန်ပြနိုင်တဲ့တွန်းပို့နိုင်တဲ့တရားကိုလက်ငင်းတွေ့နေရပါလှဲ့ကနဲ့နှိမ့်ကြတဲ့ဘက်ကိုရောက်သွားမယ်ဆိုရင်ကိုညံ့တာပေါ့ဟုတ်လားတခါကြီးမိုက်မြအေးအခုလည်းပဲယဟန်တော်တွေယဟန်မှာရိုးရိုးမဟုတ်ဘူးသီလလဲစင်ကြယ်တဲ့ဗျာဇံအဘိညာဉ်နဲ့လဲရခဲ့တဲ့အဲ့ဒီဇံအဘိညာဉ်လက်ရှိနဲ့သိမယ်ဆိုရင်တောင်မှဗြဟ္မပြည်ရောက်နိုင်နေဒါပေမဲ့ဘာဖြစ်နေတာကန္တပနဲ့ဖြစ်နေတာကချေတဲ့နဲ့ဖြစ်တာကချေတဲ့ဆိုတာပြည့်တတ်တယ်သူများခံစားဖို့အတွက်ဖြိုပြပေးရတာဆိုတော့အောက်ကျတာပေါ့ဟင်တခါကြီးဒီမိုင်းမြအေးအဲ့ဒီမှာသူပြောတဲ့စကားဂောပကနတ်သားပြောတဲ့စကားလေးမှတ်ရမယ်နော်မြင့်မြတ်ရာမြင့်မြတ်ကြောင်းကိုညွှန်ပြနိုင်တဲ့တရားတော်ကြီးနဲ့တွေ့ခဲ့ပါလေခင်နဲ့ဘယ်ဘက်ကိုညံဥလှည့်ပြီးတော့တရားနာခဲ့တာလေအဲ့ဒါလို့မေးပြီးတော့အရှင်တို့ကိုမြင်ရတာမကောင်းသောမြင်ခြင်းပဲတဲ့ငါလိုမိမတယောက်ဖြစ်ခဲ့တဲ့ပုဂ္ဂိုလ်ကအရှင်းမြင့်တဲ့ဘဝကိုရအောင်ယူနိုင်ပါလေခင်နဲ့ယဟန်ရင်မကြီးတွေဖြစ်နေပါလေခင်နဲ့နှိမ့်ကြတဲ့ဘဝကိုရတာမြင်ရတာကြက်သေးမရှိဘူးလို့ပြောတာပက်ပက်ဆက်ဆက်ပြောတာအဲ့ဒီပက်ပက်ဆက်ဆက်ပြောဆိုခြင်းဆိုတဲ့ဆေးကားကြီးတိုက်လိုက်တာအစွမ်းထက်တယ်ဗျအဲ့ဒီဆေးကားကြီးစွမ်းတယ်ဟုတ်တုံဆိုတော့အဲ့ဒီကန္တပနတ်3ယောက်ထဲက2ယောက်သောကန္တပနတ်သားတွေဟာပြန်ပြီးတော့တတိယဩရှက်เสียကောင်းလိုက်တာသူပြောမယ်ဆိုလဲပြောเสียပဲဘာဖြစ်လို့သူတို့ကကန္တပနတ်ဖြစ်ရတော့ဆိုတော့ဘဝပေါင်းများစွာအဲ့ဒီကန္တပကကြေတဲ့နတ်တွေဖြစ်ခဲ့လာတဲ့အဲ့ဒီယဟန်တော်3ပါးကဒါကြောင့်မလို့ဘဝနိကန္တိကကိုဖြစ်ခဲ့မှုတဲ့အခြေအနေလေးထဲမှာตาရတဲ့စိတ်တွေကအထက်ထပ်ဖြစ်ခဲ့တာဆိုတော့နောက်တစ်ခါထပ်ဖြစ်တဲ့သဘောပါပဲအလေးအကျင့်သဘောအာတိဝဏပစ္စည်းသဘောလို့လည်းပြောမယ်ဆိုရင်ပြောလို့ရတယ်ဒါလေးလုံနေကြဒါလေးကျွမ်းကျင်တယ်ဆိုတော့ပြောလိုက်ရင်ဒါမျိုးပြုလိုက်ရင်ဒါမျိုးကြံလိုက်ရင်ဒါမျိုးအဲ့တော့ဖြစ်လိုက်တော့လေဒါမျိုးပေါ့သဘောပေါက်လားအဲ့ဒါနဲ့နတ်သား2ယောက်ကတော့အဲ့ဒီတိုက်လိုက်တဲ့ပြင်းထန်တဲ့ဆေးကားကြီးကိုအစွမ်းထက်တယ်ဗျသူတို့အတွက်ပြန်ပြီးတော့တတိရတဲ့အတွက်ကြောင့်အဲ့ဒီနားတယ်ပထမဇန်ရတယ်ရိုးရိုးမဟုတ်ဘူး3မက်3ဖို့နဲ့တခွတယ်ဂိုင်းအမျက်တွေထွက်လိုက်တာနော်အဲ့ဒီဂောပကနတ်သားတွေတောင်တာသွားပြီအခြေခံတွေကသိကောင်းခဲ့တာအခုအနာဂံဖြစ်ပြီးတော့အဲ့ဒီနားတယ်တခါတည်းသုတိစိတ်ကြပြီးတော့တခါတည်းဗြဟ္မပြည်ကိုကူးသွားတာဒါပေမဲ့ကန္တပနတ်သားတစ်ယောက်ကတော့အဲ့ဒီမှာပဲပျော်ပြီးတော့နေတာတဲ့ဟောသူလည်းပဲအတူတူလုပ်ခဲ့တာအတူတူကြားတာပဲဒါပေမဲ့ဟို2ယောက်ကတော့တတိရတယ်ဒီတစ်ယောက်ကတော့တတိမရအောင်အဲ့ဒါသူကြမ်းနေခဲ့တယ်အဲ့ဒါလို့ကန္တပနတ်အဖြစ်ကနေပြီးတော့ဗြဟ္မပြည်ကိုဒီတိုင်းကြီးကူးသွားတာကိုတရားမင်းကမြင်တယ်မြင်တော့ဟေးဒါမှဖြစ်တာတော့အဲ့ဒီမှာဂောပကနတ်သားကိုမေးတော့ဂောပကနတ်သားကအကုန်ပြန်ပြောပြတယ်ခမဲတော်ကြီးတဲ့ဒါအရင်ဘဝကသူ့အိမ်မှာဆွမ်းခံခဲ့တဲ့ကိုတော်3ပါးသူ့ဆရာတွေပါအဲ့ဒါကြောင့်မလို့ तू ပက်ပက်ဆက်ဆက်ပြောလိုက်လို့အမှန်တွေပြောတာနော်ပြောတာကတော့ဒါကြောင့်နာနာချင်းချင်းဟောအပြစ်မြင်တိုင်းဝမ်းနွဲမတူဟုတ်တိုင်းဆိုကကြားဘူးတယ်ဟုတ်လားဒီလင်္ကာလေးဆရာဆိုတဲ့အဓိပ္ပာယ်ကလေးနော်အဲ့တော့ကိုယ့်ရဲ့အပြစ်ကိုပြန်ပြီးတော့အမှန်ကိုပြောတာဟာတကယ်စင်စစ်နှလုံးသွင်းတတ်မယ်ဆိုရင်သိအကျိုးကြီးပါတယ်အဲ့ဒါလို့ဂောပကနတ်သားကသူ့ရဲ့အဖေတရားမင်းကိုအဲ့ဒီကန္တပနတ်တွေရဲ့အကြောင်းကိုပြောပြတော့တရားမင်းကြီးကအင်မတန်သဘောကျတယ်တော်လိုက်တာတတိယပြီးတော့သူတို့အနာဂံဖြစ်သွားတယ်တန်တရားရေးစိတ်အေးရတယ်အဲ့ဒီအကြောင်းတွေကိုသူကမြတ်စွာဘုရားကိုလျှောက်ပြီးတော့အရှင်ဘုရားတပည့်တော်လည်းအဲ့ဒီနတ်တွေလို့တရားဓုများရလိမ့်မလားလို့ဟောတရားမင်းကနော်အဲ့ဒါလို့တပည့်တော်မျှော်ကိုမိတယ်မျှော်လင့်မိတယ်တောင့်တမိတယ်ဒါကြောင့်မြတ်စွာဘုရားစီကိုဘုရားပြီးတော့ချင်းကပ်တာပါဒါကြောင့်တပည့်တော်မှာဖြစ်နေတဲ့အတွေ့ဖြစ်နေတဲ့ပြဿနာဒါတွေနဲ့ပတ်သက်ပြီးတော့မေးခွင့်ပြုပါလို့တောင်းပန်ပြီးတော့စောတော်တုန်းကတရားဏိဒန်းတုန်းကမေးတဲ့အမေးကိုမြတ်စွာဘုရားကိုမေးတာပြန်ပြောမယ်နော်တတ္တဝါတိုင်းဟာငြိမ်ငြိမ်ချမ်းချမ်းဘေးကင်းရန်ကင်းစိတ်ဆင်းရဲခြင်းမရှိဘဲနဲ့နေလိုကြတယ်ဒါပေမဲ့အဲ့ဒါလို့မနေကြရပူပူလောင်လောင်စိတ်ဆင်းဆင်းရဲရဲနဲ့ဘေးတွေရန်နေနဲ့နေကြရတာစိုးရိမ်မှုတွေနဲ့နေကြရတာအဲ့ဒါလို့မငြိမ်မချမ်းနေကြရတာဟာဘာကြောင့်လဲလို့မေးတာတရားအခုမှစတာနော်တရားကအခုမှစတာအချိန်ကတော်တော်ရောက်သွားပြီဒကမာကြီးတွေအောက်ကနည်းနည်းတော့အေးတာပေါ့ဟုတ်လားဒါပေမဲ့ဆုံးအောင်နာကြရမယ်အခုမှပြောလို့ရင်တရားအနှစ်သာရကအခုမှစမှာ
ငြိမ်းချမ်းခြင်းပါလှည့်ခင်နဲ့ဘာကြောင့်မငြိမ်းချမ်းကြရသလဲဆိုတာကိုမြတ်စွာဘုရားဘယ်လိုဖြေလဲဆိုတော့ဣတ္တမေစရိယတန်ယောဇနံဣတ္တမေစရိယတန်ယောဇနံမနာလိုခြင်းဝင်တိုခြင်းဆိုတဲ့တန်ယောဇဉ်ကျိုးတို့ကြောင့်နေတံထိုနတ်လိုစားသောတတ္တဝါတို့သည်သဝေရာယံရှိကြကုန်သည်ဖြစ်၍တတန္တဥစ္စာတံပေလက်နဲ့တံပေတင့်ရောက်ကြကုန်သည်ဖြစ်၍သဗျာပိစ္ဆာစိုးရင်ခြင်းပူဆွေးခြင်းစိတ်ဆင်းရဲခြင်းနှင့်တကွာဖြစ်ကြကုန်သည်ဖြစ်၍သဝေရိနောသတပ္ပနာယံသူတွေနှင့်တကွသဝေရိနောယံဟုသမျှဝိုင်းဝိုင်းလည်နေကြကုန်သည်ဖြစ်၍ဝိဟရန္တိနေကြရကုန်၏ချမ်းသာခြင်းပါလဲနဲ့မချမ်းသာကြရမချမ်းသာကြရတာဟာဣတ္တမစ္စရိယဆိုတဲ့တန်ရောစဉ်ကျိုးနှစ်ချောင်းနဲ့အချီအနှောင်ကိုခံကြရလို့ပဲတဲ့ဣတ္တမစ္စရိယဣတ္တတို့အဖြေထွက်လာပြီနော်ဗါတဲ့တော့ဣတ္တမစ္စရိယဣတ္တဆိုတာမနာလိုတာမစ္စရိယဆိုတာဝန်တူတာအဲ့ဒါကိုဦးဇင်းတို့နည်းနည်းလေးရှင်းပြရမယ်ဣတ္တဆိုတာကမနာလိုတာမစ္စရိယဆိုတာဝန်တူတာမနာလိုတာဆိုတာဘာကိုမနာလိုတာလဲဆိုကြပါစို့နားမထောင်လိုဘူးဆိုတာကိုအတူရုပ်ပြောထားတာမနာလိုဘူးဆိုတာနားမထောင်လိုဘူးနားမထောင်ခြင်းဘူးနားမထောင်နိုင်ဘူးဘာတွေကိုနားမထောင်နိုင်တာလဲဘာတွေကိုနားမထောင်ခြင်းတာလဲဘာတွေကိုနားမထောင်လိုတာလဲသူများကြီးပွားတာသူများချမ်းသာတာသူများကိုယ်ထက်တာတာကိုနားမထောင်လိုဘူးအဲ့ဒါပုထုဇဉ်တို့ရဲ့ပင်ကိုယ်သဘောပဲအဲ့ဒါဟုတ်မဟုတ်အခုလောလောဆယ်လေးစီစစ်ကြည့်စမ်းပါဗျာသူများကိုယ်ထက်တာသွားပြီသူများကိုယ်ထက်တော်သွားပြီတိသွားပြီတက်သွားပြီပစ္စည်းတွေပေါ်သွားပြီအစသာရရကိုယ်ထက်တာပြီဆိုလို့ရှိရင်နားထောင်ရတာအရသာရှိလားပြောတဲ့လူကပြောလို့သာအာနာလို့တော်၎င်းကြောက်လို့တော်၎င်းမကောင်းတတ်လို့တော်၎င်းအမျိုးမျိုးသောအကြောင်းကြောင့်အောင့်ဤပြီးတော့နားထောင်နေရပေမလို့စိတ်ထဲမှာနားမထောင်လို့တဲ့စိတ်ကတော့ရှိနေတယ်အဲ့ဒါဘာခေါ်မလဲအဲ့ဒါအိတ်တာပဲအဲ့ဒါအိတ်တာပဲဗျအဲ့ဒီမနာလို့တဲ့သဘောကကိုမုန်းတဲ့ပုဂ္ဂိုလ်ပေါ်မှာဆိုအများကြီးပို့ပြီးတော့တိတိတာတာဖြစ်တယ်နော်ကိုမကြိုက်ဘူးဒီလိုမကြိုက်ဘူးဆိုအဲ့ဒီလိုကြီးပွားတော့ဆိုလာမပြောစမ်းနဲ့အလကားဆိုင်ကိုလို့ခြုံပေါ်ရောက်တာကောင်းတဲ့ဟာတွေမဟုတ်ဟောအဲ့ဒါလိုမဲ့ကရွက်ကတောင်ပြောတယ်နော်မနာလိုတဲ့သဘောဟာမနာလိုတဲ့လေသံတွေပဲထွက်တယ်မနာလိုတဲ့အပြုမှုတွေပဲပြုမှုတယ်အဲ့ဒါလိုတပါးသောသူတွေကြီးပွားတာချမ်းသာတာကိုယ့်ထက်သာတာကိုမကြားလို့မနာလိုတဲ့သဘောကိုအိတ်တာလို့ခေါ်တယ်အင်မတန်ပြင်းပြင်းထန်ထန်ဖြစ်လို့ရှိရင်သွေးတွေဘာတွေတောင်အန်တတ်တယ်လို့ဆိုတယ်နော်သူများအပေါ်မှာမနာလိုသိဖြစ်ရတာအင်မတန်ရှုံးတယ်ဘာမှလည်းရတာလည်းမဟုတ်ဘာမှလည်းအကျိုးရှိတာလည်းမဟုတ်တက်မဲ့အဲ့ဒီလူအတွက်လည်းဘာမှထိခိုက်သွားတာမဟုတ်ကို့မှာနေရင်ထိုင်ရင်နဲ့စိတ်ထဲမှာပူလောင်နေတာဦးဇင်းတို့လည်းဖြစ်ဖူးတယ်တခါကြီးမိုင်းများလည်းဖြစ်ဖူးတယ်ဖြစ်လဲနောက်ထပ်ဖြစ်အောင်မှာတတိထားပြီးတော့ကြည့်မလေးမပယ်ရသေးဘူးသောတာပန်ဖြစ်မှပယ်တာဖြစ်အောင်မှာအဲ့ဒီတရားစိုးကြီးကဖြစ်အောင်မှာဖြစ်เสียအကြောင်းရှိရင်ဖြစ်ကိုဖြစ်အောင်မှာအဲ့ဒီအချိန်ကျတော့ဘလောက်ခံရခက်တယ်လဲဆိုတာလက်တွေ့တခိုးကိုဖမ်းတယ်လို့ဖမ်းကြည့်ပေါ့ဖြစ်မှာနော်တခါကြီးမိုင်းများအဲ့ဒီအိတ်တာဆိုတဲ့သဘောတရားလောကကြီးကိုပူလောင်အောင်လောကကြီးကိုရှုပွက်အောင်လောကကြီးကိုမငြင်းချမ်းအောင်လုပ်နေတာနောက်ထပ်မစ္စရိယဆိုတာဗာလဲဝန်တူတာဘာကိုဝန်တူတာလဲဆိုတော့ကိုပိုင်နေဆိုင်နေလို့သတ်မှတ်ထားတဲ့သက်ရှိသက်မဲ့တွေနဲ့ပတ်သက်လာလို့ရှိရင်သူများနဲ့လုံးဝမဆက်ဆက်စေခြင်းဘူးသူများနဲ့လုံးဝမပတ်သက်စေခြင်းဘူးနည်းနည်းလေးမှအထိမခံနိုင်ဘူးအကြည့်မခံနိုင်ဘူးဟောတကယ်မြတ်နိုးလာလို့ရှိရင်အကြည့်တော့မခံနိုင်ဘူးအထိမပြောနဲ့ဟုတ်လားအပိုင်ဆိုတာဝေလာဝေးနော်ဒါငါဟာလို့သတ်မှတ်လို့ရတဲ့အရာမှန်သမျှနဲ့သက်ရှိပဲဖြစ်ဖြစ်သက်မဲ့ပဲဖြစ်ဖြစ်အဲ့ဒါကိုတစုံတစ်ယောက်ကမျက်စောင်းထိုးလာပြီဆိုစပြီးတော့လှုပ်လာပြီပေးရတော့မှနဲ့တူတယ်ပတ်သက်တော့မှနဲ့တူတယ်ဆိုရင်စိတ်ထဲမှာထိတ်လန့်လာတယ်တုန်လှုပ်လာတယ်တတ်နိုင်သမျှကာကွယ်ဖို့ကြိုးစားရတယ်နေရင်ထိုင်ရင်အဲ့ဒီလူဟာကိုယ်ရန်သူဖြစ်တော့မှာဘာလဲဝန်တူတာအဲ့ဒီဝန်တူတဲ့သဘောဦးဇင်းတို့ယဟန်လောကမှာအများကြီးပို့ပြီးတော့ဖြစ်တတ်တယ်ဒါကြောင့်ဦးဇင်းတို့ကျမ်းဂန်တွေထဲမှာလည်းပဲ
ယဟန်တော်တွေအတွက်ပဲမစ္စရိယနဲ့ပတ်သက်ပြီးတော့၅မျိုးလောက်တော့ဟောထားတာရှိတယ်ဗျဟုတ်လားအာဝါဒမစ္စရိယတဲ့ကိုယ်နေရာလေးသူများလာနေမကြိုက်ဘူးလာနေမှာဆိုးတယ်လူတွေမှာလည်းရှိတာပါပဲနော်နောက်ကုလမစ္စရိယတဲ့ကိုယ်တကားတကမဒီပြင်ဘုံကြီးနဲ့ပတ်သက်သွားမှာဆိုးရိမ်တယ်ကြောက်တယ်လူတွေဆိုရင်လည်းကိုချစ်တဲ့လူမြတ်နိုးတဲ့လူဟုတ်လားကိုအတိုင်းဝိုင်းသူများနဲ့ထိစပ်မှာဆိုးတယ်ဟုတ်လားကုလမစ္စရိယနော်ပြီးတော့ဗာလေလာဘမစ္စရိယလက်လာဘကိုယ်သာလင်ရခြင်းကိုလက်လာဘသူများကိုခွဲမပေးနိုင်ဘူးကိုရတယ်လို့မျိုးသူများကိုမရစေခြင်းဘူးဝန်တိုတာနော်ပြီးတော့ဗာလေဝဏ္ဏမစ္စရိယဂုံတဲ့င်းနေကိုတယောက်ပဲဂုံရှိခြင်းကိုရတဲ့ဂုံမျိုးသူများမရစေခြင်းဘူးသူများအဲ့လိုဂုံတွေရှိသွားမှာဆိုရင်နေရင်ထိုင်ရင်လည်းအနေရခက်တယ်တတိပြလာပိုက်ထဲမှာမတည့်တဲ့အစာကိုမျိုးလိုက်မိတယ်လို့မျိုးပဲဟုတ်လားမစ္စရိယနောက်ပြီးတော့ဗာမစ္စရိယရှိသေးလဲဓမ္မမစ္စရိယတဲ့အံ့ဩစရာကောင်းတယ်တရားမှတောင်ဝန်တူတယ်ဗျာဘာလဲဆိုတော့လောကီအသိပညာတွေဦးဇင်းတို့တရားစာပေပရိယတ်တိကိုသိတယ်လို့သူများကိုမသိသေးချင်တာတွေရှိတယ်အဲ့ဒါဗာလဲဓမ္မမစ္စရိယအဲ့ဒီအိတ်တာမနာလိုခြင်းမစ္စရိယဝန်တူခြင်းဆိုတဲ့ဒီတရားနှစ်ပါးဟာလောကကြီးကိုမငြိမ်းမချမ်းဖြစ်အောင်လုပ်တဲ့နေရာမှာအကြီးကျယ်ဆုံးသောလက်သည်တရားခံမယ်ပေတတို့ဉာဏ်ရှိတယ်ကဘာကြီးနဲ့ခြီးပြီးတော့ကြည့်နိုင်ငံနဲ့ခြီးပြီးတော့ကြည့်တစ်မျိုးလုံးနဲ့ခြီးပြီးတော့ကြည့်ရက်ကွက်နဲ့ခြီးကြည့်အိမ်နဲ့ခြီးကြည့်အကုန်လုံးခြီးပြီးတော့ကြည့်ဟုတ်လားဒီမနာလိုခြင်းဝန်တိုခြင်းကြောင့်လောကကြီးဆူပွက်နေတာမနာလိုတဲ့စိတ်တွေများတော့ကိုယ့်ထက်သာသွားမှာဆိုတော့နှောင့်ယှက်ရတယ်နော်တချို့လူမိုင်ငှားပြီးတော့တတ်တဲ့အဆင့်တောင်ရောက်တယ်ဟိုတုန်းကကြားဘူးတယ်ဟိုစကိတ်စီးချန်ပီယံရေခဲပြင်စကိတ်စီးတာပြိုင်နေတာလေနောက်ထပ်လူတစ်ယောက်ကကောင်မလေးတစ်ယောက်ကတအားအလားလာကောင်းတော့အရင်ချန်ပီယံကလူမိုက်ကိုငွေပေးပြီးတော့ခြေထောက်ကိုချိုးခိုင်းတာဒီကဘာကြီးမှာအဲ့ဒါမျိုးတွေအများကြီးရှိတယ်နော်ဒါဘယ်တရားကဖြစ်တာလဲမနာလိုတဲ့တရားတနည်းအားဖြင့်ကိုယ့်လိုဖြစ်မှာကိုဝင်ကြိုတင်ပြီးတော့ဝင်တိုးထားတယ်လို့ပြောလို့မရဘူးလားအေးဝင်တိုးတဲ့တရားကြောက်ဖို့ကောင်းတယ်နော်ဒကာကြီးမိုက်များအဲ့ဒါလို့ကိုယ့်ထက်သာသွားမှာဆိုးလို့နှောင့်ယှက်နေတာဆိုကြပါစို့ဈေးထဲမှာဆိုရင်ပူပြီးတော့တိတာတယ်လို့ထင်တယ်ဈေးတဲ့အချင်းချင်းဟိုဘက်ဆိုင်ကတိတ်ရောင်းကောင်းနေပြီဆိုရင်ဒီဘက်ကနေရင်ထိုင်ရင်လည်းအကုသိုလ်တက်တယ်ဦးဇင်းကိုဈေးတွေကအဲ့လိုမျိုးခဏတိုင်းပြောဘူးတယ်အဲ့ဒါသူတို့ရိုးသားတယ်လို့ပြောရမှာပေါ့နော်ဟုတ်လားကိုယ့်ထက်ရောင်းကောင်းတယ်ဆိုရင်စိတ်ထဲမှာနေရထိုင်ရတာဟန်မရဘူးနော်အဲ့ဒါလိုမျိုးအဲ့ဒါကမနာလိုတဲ့ကိစ္စကစိတ်ထဲတင်ဖြစ်နေရင်တော်သေးတယ်နော်ဗဇက်ပေါ်ထိတက်လာပြီလက်ပေါ်ထိနှောင့်ယှက်မဲ့အဆင့်ရောက်လာပြီဆိုတော့ကြောက်စရာမကောင်းဘူးလားကြောက်စရာကောင်းတယ်အဲ့ဒီဝင်တိုတဲ့အဆင့်ကလည်းအကြီးကြီးဖြစ်လာရင်အင်မတန်ကြောက်စရာကောင်းတယ်ပြစ္ဆုတ်ပန်တန်တရားနှစ်ဖြာဆင်းရဲစေတယ်ပေးတတ်တို့သိပါတယ်လောတကတိတ်တကြားဘူးတယ်နော်အရင်ဘဝကယဟန္တာမထေရကိုသူ့ရဲ့တကာကကြည်ညိုတော့သူမကြည်နှက်ဘူးမခံနိုင်ဘူးအဲ့ဒါနဲ့တက်ကယ်ချောင်းနဲ့ခေါင်းလောင်းထိုးစားတဲ့ကတော့တက်ကယ်ချောင်းနဲ့ခေါင်းလောင်းထိုးတယ်လို့မပါပါဘူးလက်သေးကလေးနဲ့သွားချစ်တာတဲ့ခေါင်းလောင်းကိုဟိုကြတော့တကစီရောက်တော့ပြောမှလေမင်းကသာကြည်ညိုနေတာပါကွာမင်းဖုန်းကြီးကငါခေါင်းလောင်းထိုးတာတော့မနိုးဘူးဟာဟုတ်လားကြောင်းတကားကိုလည်းသွားပြီးတော့အသားလေးလက်သေးလေးနဲ့သွားပြီးတော့ချစ်တယ်ဟုတ်လားငါတကားတွေခောက်ခဲ့ပါတယ်ကွာမှုသားလွတ်ယုံပေါ့နော်နောက်တော့ကြောင်းတကားကအရှင်ဘုရားအဲ့ဒါလို့ဆိုလို့ရှင်လေခရီးပန်းလို့နေမှာပါဖေ။တပည့်တော်ဆွန်းလေးလှူပြရဆိုပြီးတော့မုံမြတ်ဆွန်းဟင်းနေတပိတ်ထဲထည့်ပြီးတော့လောင်းလိုက်တာအဲ့ဒီကြမှာဒုက္ခရောက်တာကိုမနာလိုတဲ့ကိုမုန်းတဲ့လူစားမဲ့ဆွန်းဟင်းကိုကိုယ်တိုင်ပယ်ခဲ့ရပြီအဲ့ဒီကြတော့မှအကြီးကျယ်ဒုက္ခဖြစ်တာဘယ်လို့မှမအောင်နိုင်ဘူးမဆောင်စည်းနိုင်ဘူးသူဉာဏ်ရှိတဲ့ယဟန်တစ်ပါးနော်သီလလည်းပြည့်စုံတယ်ဒါပေမဲ့အိတ်တံမစ္စရိယတရားနှိမ့်ဆက်လာတော့အဲ့ဒီဆွန်းနေဟင်းတွေကိုလေမိကြီးခဲတွေရှိတဲ့ပြာပုံတွေကိုတွန်းပြီးတော့ဖုံးထားခဲ့တာယူမသွားနိုင်ဘူးကြောင်းရောက်တော့အဲ့ဒီယဟန်ကမရှိတော့သူ့ရဲ့အိတ်တံမစ္စရိယတွေကိုမြင်လို့ငါဆက်နေရင်ဒီယဟန်ဓာတ်တက်ပူပြီးတော့ကြီးကျယ်တဲ့အပြစ်တွေသင့်တော်မယ်ဆိုတာသိလို့ကြောင်းတကားကိုမဖွင့်မဲနဲ့ခေါင်ကနေဖောက်ပြီးတော့ပြန်သွားတာသူတာမညပုဂ္ဂိုလ်မဟုတ်ဘူးဆိုတာလည်းသိခဲ့စီခြင်းတဲ့သဘောပေါ့အဲ့တော့တကားကမပွင့်သေးဘူးအတွင်းကဂလန့်ချထားတယ်အထဲထဲမှာမရှိတော့အဲ့ဒီကြတော့မှငါမှားပြီဒါယဟန္တာပုဂ္ဂိုလ်ကြီးပဲလို့သူသိတယ်ဒါပေမဲ့လို့ငါဒီကာယကံမြောက်အိတ်တံမစ္စရိယကိုပုံဖော်ခဲ့တယ်အဲ့ဒီနောင်တရတဲ့စိတ်ကြီးပူလောင်တဲ့စိတ်ကြီးနဲ့သိပြီးတော့ငရဲတောင်ကြာရရှာတယ်အိတ်တံမစ္စရိယလက်ချက်မသေးဘူးနော်အဲ့ဒါဦးဇင်းတို့မြတ်စွာဘုရားလက်ထက်ရောက်တော့သိပြီးတော့ဆင်းရဲပါတယ်ဘယ်လောက်ထိဆင်းရဲလဲဦးဇင်းတို့တန်ဝေကရအောင်နည်းနည်းလေးတော့ပြောမယ်ဗျာအိတ်တံမစ္စရိယအကြောင်းနည်းနည်းလေးတော့ပြောမယ်နော်သူကဘယ်မှာရွာကြီးတရွာ
တောင်းစားတဲ့ရွာကြီးတွေပါအင်မတန်ကြီးတဲ့ရွာကြီးတွေပါမှာသူ့အမေပိုက်ထဲကိုသူရောက်တဲ့နေ့ကစပြီးတော့အဲ့ဒီရွာအဆင်မပြေဘူးနော်အဲ့ဒါနဲ့တရွာလုံးတို့လှုပ်လှုပ်ကန်လို့လုပ်ငန်းအဆင်မပြေဘူးဆိုရွာကိုတဝက်ခွဲလိုက်တယ်ကာလကန်ဒီမှရှာသူပါတဲ့ဘက်ကအဆင်မပြေဘူးအဲ့လိုနဲ့တဝက်ချင်းခွဲတာသူတို့တအိမ်နဲ့ပဲကြံ့တယ်နောက်တော့သူ့အဖေမိသားစုတွေကသူ့အမေကိုပါပြစ်သွားတာမင်းဒီကလေးကိုဝင်တည်တဲ့နေ့ကစဒုက္ခရောက်တယ်ဆိုအဲ့မှာဒီကလေးမွေးတဲ့နေ့ကစပြီးတော့အမေဒုက္ခရောက်တယ်အမေဆိုတော့ပြစ်လည်းမပြစ်ရဘူးဒါပေမဲ့ရေရှည်ဘယ်လိုမှဒီသားကိုမွေးမြူလို့သူမစွမ်းနိုင်ဘူးအဲ့ဒါနဲ့မတ်တက်ပြေးလေးအရွယ်မှာခွက်ကလေးတစ်ခုပေးပြီးတော့ဟိုအိမ်ကတိတ်စေတနာကောင်းတယ်ငါသားသွားတောင်းကြည့်လွတ်ပြီးတော့မအေကကိုလွတ်ယုံပြေးတာအဲ့ဒီကနေ့ကစပြီးတော့ဟိုသူများအိမ်ကထမင်းလုံးဟင်းလုံးပကံဆေးလို့ကြတာလေးကိုငှက်တီကြီးတွေကောက်တယ်လို့တလုံးချင်းကောက်ပြီးတော့သူ့ရဲ့အသက်ကိုဆက်ခဲ့ရတာဒါပေမဲ့ယဟန္တာဖြစ်နိုင်တဲ့တတ္တိဖြစ်မဲ့ပါရမီကသူ့ရဲ့ဝမ်းထဲမှာဟိုအလုံးပိတ်ထားတဲ့အိုးထဲမှာဖျောင်းနိုင်မီလေးထွန်းထားသလိုတလက်လက်ရှိတယ်တဲ့အဲ့ဒါကတော့ရှိတယ်နော်သူ့အပိုင်းနဲ့သူပဲနော်အတွင်းထဲမှာလည်းတိတ်ပြီးတော့စွန်းတဲ့သဘောကရှိနေတယ်အပြင်မှာလည်းပဲတိတ်ပြီးတော့ဆင်းရဲတဲ့သဘောကတော့ရှိနေတယ်ဟိုကံလေးဟာကောင်းတာကကောင်းတယ်လို့မကောင်းတာဟာမကောင်းတယ်လို့တိတိကျကျပဲစီမန်းနေတာဟုတ်လားအဲ့ဒါသူမဝရေစာနဲ့တကယ့်ကိုမြေဖို့ဘလူးလေးလို့အသက်ရှင်ရတယ်နောက်တော့ရှင်သာရိပုတ္တရာကိုရမြတ်ကြီးနဲ့တွေ့တော့အင်မတန်သနာတယ်ရှစ်သားမင်းကိုရင်ဝတ်မလားတပည့်တော်ဝတ်ချင်တယ်ဘယ်သူကဝတ်ပေးမှာတော့လိုက်ခဲ့ဆိုပြီးတော့ကိုယ်တိုင်ရေချိုးပေးတယ်ကိုယ်တိုင်သင်္ကန်းဝတ်ပေးတယ်အသက်20ပြည့်တော့ယဟန်ခံပေးတယ်တရက်မှဆုံးဝအောင်မစားရဘူးဦးဇင်းတို့အထက်ကရာထဲမှာဖွင့်ထားတယ်ဘီလူဘဝ900တဲ့တဘဝမှာတနက်ပဲသူဝအောင်စားခဲ့ရတယ်အဲ့ဒါဘာလို့ဆိုတော့မိမတယောက်ရဲ့အချင်းကိုသူဝအောင်စားတယ်တဲ့နော်ခွေးဘဝ900ဆက်ဖြစ်တယ်တဘဝထဲမှာတနက်သေးပဲဝအောင်စားခဲ့ရတယ်အံဘတ်တွေကိုစားခဲ့ရတာတဲ့အိတ်တံမစ္စရိယရဲ့အပြစ်တွေကိုပိဋကပေါင်းသူတော်ကောင်းတို့တတိထားနိုင်ဖို့နော်ကိုယ်မှရှိနေတဲ့တရားဟာဒီလိုတရားမျိုးပါလားဆိုတာတတိထားဖို့ဟုတ်ရဲ့လားအေးအဲ့ဒါနဲ့ तू ယဟန္တာဖြစ်တယ်ပိဋကယဟန္တာဖြစ်တယ်နော်ယဟန္တာဖြစ်တဲ့ဒီအတွင်းမှာကိလေသာဘာမှမရှိတော့ဘူးမကောင်းမှုဘာမှမရှိတော့ဘူးဒါပေမဲ့လို့နောင်တုန်းကဖြစ်ခဲ့တဲ့အိတ်တံမစ္စရိယကဆက်ပြီးတော့အကျိုးပေးနေသေးပဲ तू ဆုံးခံသွားတယ်ဘယ်တော့မှဆုံးဝအောင်မစားရဘူးယဟန္တာဖြစ်လည်းမဝဘူးပဲသူ့ကိုဆွန်းလောင်းမဲ့လူတွေကတပိတ်ထဲမှာပြည်နေတယ်လို့ပဲထင်တာတဲ့အံ့ဩစရာမကောင်းဘူးလားအံ့ဩစရာကောင်းတယ်နော်နောက်တော့ပြိဋိဘံဆံမဲ့နေ့ရှင်သာရိပုတ္တရာကိုရမြတ်ကြီးကအင်မတန်တနာရတယ်ငါတပည့်ဒီနေ့ပြိဋိဘံဆံတော့မယ်ဆွန်းတက်နဲ့မှဝအောင်မစားရဘူးဆိုငါရဲ့နောက်ကလိုက်ခဲ့ဆိုပြီးခေါ်သွားတာရှင်သာရိပုတ္တရာကိုရမြတ်ကြီးတောင်ဆွန်းမရဘူးရှင်သာရိပုတ္တရာရဲ့တကိုးထဲအိတ်တံမစ္စရိယရဲ့တကိုးကပိုးကြီးနေတယ်လို့ထောင်ပြောရမလို့ဖြစ်နေတယ်ဟင်ဒကမာကြီးများဟင်ဦးဇင်းကတရားကိုစင်စင်စားစားလေးနားစေချင်တာနော်ဒကမာကြီးများအေးအဲ့ဒီတော့ရှင်သာရိပုတ္တရာကကဲငါရှင်လိုက်လာရင်တော့ငါပါဆွမ်းကရမယ်ကဲအဲ့တော့ဟိုဇရက်ပေါ်ကနေထိုင်ဆောင်ငါမင်းအတွက်ဆွမ်းခံခဲ့မယ်အဲ့ဒါတကားအိမ်ရောက်တော့အဲ့ဒီကျမှဆွမ်းရတယ်ဆွမ်းဖုံးပေးကဲငါရဲ့တပည့်ဇရက်ပေါ်မှာရှိတယ်သွားပြီးတော့ဆွမ်းပို့ချကြအောင်ခိုင်းလိုက်တာဆွမ်းပို့သွားတဲ့လူတွေကမေ့ပြီးတော့သူတို့ပဲစားပြစ်လိုက်တဲ့ဗျာအမစားရဘူးအဲ့ဒါရှင်သာရိပုတ္တရာကိုရမြတ်ကြီးကငါရှင်ဆွမ်းဖုံးပေးပြီလားဒီနေ့တော့မပေးရသေးဘူးဗျာတန်ဝေကအကြီးကျယ်ရတယ်ရှင်သာရိပုတ္တရာနေကြည့်လိုက်တော့မွန်းလွဲသွားပြီအဝကျွေးပါမယ်ဆိုတဲ့နေ့ကြမှာတစည်းမှမစားရတဲ့အဖြစ်မျိုးကိုစိုက်တယ်အဲ့ဒါနဲ့ရှင်သာရိပုတ္တရာမဖြစ်ချေဘူးဆိုပြီးတော့သပိတ်ပိုက်ပြီးတော့ကောသလမင်းကြီးရဲ့နန်းတော်ကိုသွားစတုမတုတွေအလှခံလာတယ်ကြောင်းရောက်တော့ကဲငါရှင်ဖုံးပေးသပိတ်ကိုလက်နဲ့ကင်ထားရတယ်မစားရဘူးဆရာရဲ့ရှေ့ဆိုတော့ဟိုရှက်တဲ့သဘောမျိုးပေါ့စိုးရွံ့တဲ့သဘောမျိုးပေါ့ယဟန္တာဆိုတော့ကိလေသာတော့မရှိတော့ပါဘူးအဲ့တော့ငါရှင်တဲ့စားပါတဲ့ငါတကယ်လို့လက်လွတ်လိုက်ရင်ဟောဒီစတုမတုတွေပျောက်သွားမလားမသိလက်တောင်မလွတ်ရဲဘူးနော်အဲ့ဒီမှာစတုမတုကိုဆရာကင်ထားတဲ့သပိတ်သေးကပဲသူဝါအောင်ဖုံးပြီးအဲ့ဒီတနက်ပဲဝါတယ်တဲ့အဲ့တော့အိတ်တံမစ္စရိယကြောက်ဆရာကောင်းတယ်ကိုယ့်ရဲ့ဘဝကိုမငြိမ်းချမ်းအောင်လုပ်နေတာလည်းဒီအိတ်တံမစ္စရိယပဲတခါတလေစိတ်ဆင်းရဲလာပြီဆိုရင်အမြင့်ကလေးတွေ့အောင်ဒီလိုက်ကြည့်စမ်းပါဘယ်အရင်မြစ်ကနေဒီစိတ်ဆင်းရဲခြင်းဆိုတဲ့ပင်စီတွေအညွန့်ညောင်းတွေတက်လာတယ်လေများသောအားဖြင့်မနာလိုခြင်းကစတတ်တယ်ဝန်တိုခြင်းကစတတ်တယ်ဟုတ်ရဲ့လားဒါကြောင့်ကိုယ့်ရဲ့ဘဝတကိုးရေးတဘဝမငြိမ်းချမ်းတာလေဒီအိတ်တံမစ္စရိယကိုယ်အိမ်ကြီးမငြိမ်းချမ်းတာလေဒီအိတ်တံမစ္စရိယဖြစ်တယ်
ကိုရက်ကွက်ကိုမြို့ကိုရွာကိုကဘာကိုစက်ကြဝဠာလို့ပြောကြပါစို့စကားအကြီးကြီးပြောမယ်ဆိုရင်ဟုတ်လားအဲ့တော့တလောကလုံးမငြိမ်းချမ်းနေတာဟာဘာကြောင့်လဲမနာလိုခြင်းဝန်တိုခြင်းတဲ့ဟုတ်လားအေးအဲ့ဒီတန်ရောစဉ်တရားတွေကြောင့်လောကကြီးဟာဆင်းရဲနေတာပူလောင်နေတာဆူပွက်နေတာအဲ့တော့ဒီအထိပိဿပေါင်းသူတော်ကောင်းတို့သဘောပေါက်ပြီတုတ်တန်ကမဆုံးသေးဘူးနော်ရှေ့ဆက်ဓာတ်တဲ့ပို့ပြီးတော့စိတ်ဝင်စားတဲ့အကောင်းတယ်အဲ့ဒီမှာတရားမင်းကဉာဏ်ကြီးတဲ့ပုဂ္ဂိုလ်ဆိုတော့အရှင်ဘုရားတဲ့ဟောဒီလောကမှာရှိတဲ့တတ္တဝါတွေဟာမနာလိုခြင်းဝန်တိုခြင်းကြောင့်ဆင်းရဲနေကြတယ်ရံဘေးတွေတင့်နေကြတယ်ဆိုတာတပည့်တော်အပြည့်လက်ခံပါတယ်ထောက်ခံပါတယ်နားလည်ပါပြီတဲ့အဲ့ဒီလိုဆိုရင်တပည့်တော်ဆက်ပြီးတော့မေးပါရစေအဲ့ဒီလောက်ဆိုးတဲ့မနာလိုခြင်းဝန်တိုခြင်းဆိုတဲ့ဒီတရားစိုးကြီးနှစ်ပါးကဘာကြောင့်ဖြစ်တာလဲတဲ့ဟောသူကဉာဏ်ကြီးတဲ့ပုဂ္ဂိုလ်ဆိုတော့ပို့ပြီးတော့အရင်အမြင့်ကြကြလိုက်ပြီနော်အဲ့ဒါပိဋကပေါင်းသူတော်ကောင်းတို့တရားမင်းကြီးကိုကျေးဇူးတင်တဲ့နဲ့အဲ့ဒီအိတ်တံမစ္စရိယဘာကြောင့်ဖြစ်တယ်လဲဆိုတဲ့အဖြေကိုသိရတော့အိတ်တံမစ္စရိယဘာကြောင့်ဖြစ်တယ်လဲဆိုတာကိုသိရင်မဖြစ်ချင်ရင်ရှောင်မယ်ဆိုရင်ရှောင်လို့ရသွားပြီဘာလို့လဲဆိုအကြောင်းကိုနားလည်ရင်အကျိုးကိုမကြိုက်ဘူးဆိုရင်အဲ့ဒီအကြောင်းကိုမဖြစ်အောင်လုပ်ရမှာပေါ့အကြောင်းကိုသိခွင့်ရတော့မယ်အဲ့ဒီမှာမြတ်စွာဘုရားကအိတ်တမစ္စရိယဆိုတဲ့မနာလိုခြင်းဝန်တိုခြင်းဟာဘာကြောင့်ဖြစ်တယ်လဲဆိုလို့ရှိရင်တဲ့ပိယာပိယနိဒာနံချစ်ချင်းမုန်းခြင်းကြောင့်ဖြစ်တာတဲ့ပိဋကအိတ်တမစ္စရိယဘာကြောင့်ဖြစ်တယ်ချစ်ချင်းမုန်းခြင်းကြောင့်ဖြစ်တာတဲ့ပိဋကပေါင်းသူတော်ကောင်းတို့ဦးဇင်းတို့တွေမှာကိုချစ်အပ်တဲ့တတ္တဝါသင်္ခါရသက်ရှိသမဲ့တွေရှိတယ်ကိုမုန်းတဲ့သက်ရှိသမဲ့တွေရှိတယ်အဲ့ဒီချစ်အပ်သောအာယုံမုန်းအပ်သောအာယုံပိုင်းဆိုင်ရာမှာလည်းရှိတယ်ဒီအတွင်းတန်မှာလည်းချစ်တတ်တဲ့သဘောတရားရှိတယ်မုန်းတတ်တဲ့သဘောတရားရှိတယ်အဲ့ဒီချစ်ချင်းမုန်းခြင်းဆိုတဲ့တရားတွေဟာမနာလိုခြင်းဝန်တိုခြင်းကိုဖြစ်စေတယ်ဦးဇင်းအကျဉ်းမြင်လေးပဲပြောမယ်ဗျာအကျဉ်းမြင်အဖြစ်မုန်းရင်မနာလိုဘူးချစ်ရင်ဝန်တိုတယ်နော်မုန်းရင်မနာလိုတဲ့သဘောဖြစ်တယ်ချစ်ရင်ဝန်တိုတဲ့သဘောဖြစ်တယ်ဒါအကျဉ်းမြင်ပြောတာနော်ချစ်ချင်းကလည်းမနာလိုခြင်းဝန်တိုခြင်းနှစ်ပါးလုံးကိုဖြစ်စေနိုင်တယ်မုန်းခြင်းကလည်းမနာလိုခြင်းဝန်တိုခြင်းနှစ်ပါးလုံးကိုဖြစ်စေနိုင်တယ်ပိဋကတို့ဉာဏ်ရှိတယ်ကိုချစ်တဲ့ပုဂ္ဂိုလ်နဲ့ပတ်သက်ပြီးတော့မနာလိုခြင်းဝန်တိုခြင်းဘလို့ဖြစ်တယ်လဲကိုစဉ်းစားကိုမုန်းတဲ့ပုဂ္ဂိုလ်နဲ့ပတ်သက်ပြီးတော့မနာလိုခြင်းဝန်တိုခြင်းဖြစ်နိုင်တယ်ဘလို့ဖြစ်တယ်လဲကိုစဉ်းစားနော်အကျဉ်းမြင်အဖြစ်တော့မုန်းရင်မနာလိုဘူးဟုတ်တယ်ကိုမုန်းတဲ့ပုဂ္ဂိုလ်ကိုယ့်ထက်သာသွားပြီကိုယ့်ထက်မသာအောင်တောင်မှအရှင်ပြေသွားပြီလို့သိရရင်မနာလိုတဲ့သဘောဖြစ်တယ်ဗျကိုချစ်တဲ့လူနဲ့ပတ်သက်ပြီးတော့လည်းဖြစ်တတ်တယ်ဗျမနာလိုတဲ့သဘောတွေနည်းနည်းလေးတကယ်အဖြစ်ပြက်လေးတစ်ခုပြောပြမယ်မနာလိုခြင်းရဲ့ဆန့်ကျင်ဘက်ကမုဒိတာမနာလိုခြင်းကအင်မတန်ဆိုးတယ်မုဒိတာကဝမ်းမြောက်နိုင်တာကောင်းသွားတာကိုဝမ်းမြောက်နိုင်တာလူတွေဟာတနာဖို့လွယ်တယ်ဝမ်းမြောက်ဖို့ခက်တယ်တခါတုန်းကအိမ်နဲ့အိမ်ရှိတယ်တအိမ်ကအင်မတန်ချမ်းသာတယ်တအိမ်ကတိတ်မပြေလေဘူးအဲ့ဒါချမ်းသာတဲ့အိမ်ကဘေးကအိမ်ကိုမပြေလဲတဲ့အိမ်ကိုအင်မတန်တနာတော့အများကြီးကူညီတယ်အစအစရရကူညီတယ်ထောက်ပံ့တယ်ပတ်စံကိုဒီတိုင်းကိုပေးတာဟိုအိမ်ကလည်းတိတ်ကျေးဇူးတင်တယ်တို့ကျေးဇူးရှင်ဒီအိမ်ကတိတ်ကျေးဇူးတင်တယ်ဘာဖြစ်ဖြစ်လုပ်ပေးတယ်နောက်တော့ကံအားလျော်ဆိုအဲ့ဒီဆင်းရဲတယ်ဆိုတဲ့အိမ်ကထီကိုအကြီးကျယ်ပေါက်တာဘဝပြောင်းသွားအောင်ပေါက်ပြစ်တာအဲ့ဒီလိုလဲထီပေါက်လိုက်ရောငကိုကအင်မတန်ကူညီပါတယ်ဆိုတဲ့အဲ့ဒီပြေလေတဲ့အိမ်ကလူတွေကမခေါ်တော့ဘူးတဲ့အစားတုန်းကတော့တအားကူညီတယ်နော်ကိုယ့်တနှိမ့်နေလို့သိနေတော့ကူညီရတာကလွယ်တယ်အဲ့တော့တခါလေးဦးစင်းကစဉ်းစားကြည့်တယ်ကူညီရတာပေးရတာတနာရတာကလွယ်တယ်ตาသွားပြီဆိုတော့ဝမ်းမြောက်ဖို့ကြတော့ခက်လိုက်တာအဲ့တော့ဘာလဲတရားကဦးစင်းကစဉ်းစားကြည့်တယ်ကိုယ်လည်းအဲ့ဒီလိုစိတ်မျိုးရှိတာပဲတနာရတယ်ဆိုတာကဘာလို့လွယ်တာလဲဆိုကိုကဆရာကြီးနေရာကနေရလို့ ਨੇ တူတယ်လို့ဦးစင်ကစဉ်းစားကြည့်တာမပိသက်တို့သဘောတူခြင်းမတူနော်တနာရတာဆိုတော့ကိုကအထက်ကကိုဗျလွယ်တာဗောဗျဝမ်းသာရတယ်ဆိုတာနည်းနည်းအောင်သွားစိတ်ကဒါပုထုဇဉ်တွေရဲ့သူတော်ကောင်းစိတ်နည်းသေးတယ်ဆိုတဲ့လက္ခဏာပေါ့နော်ကိုမှရှိတယ်ဆိုတာကိုရှိတယ်ဆိုတာကတော့ရိုးသားသားဝန်ခံရမယ်ဗျတခါကြီးမိုင်မြဟုတ်လားအဲ့တော့တနာဖို့လွယ်တယ်အရှင်ပြေတာကိုဝမ်းမြောက်နိုင်ဖို့သိခက်တယ်ဒါကြောင့်ချစ်တဲ့ပုဂ္ဂိုလ်တွေနဲ့ပတ်သက်လာရင်နည်းနည်းဝမ်းမြောက်ရတာကတော်သေးတယ်ကိုသားသမီးလေးကိုချစ်တဲ့လူကြီးပွားတယ်ဩကြီးပွားပါစေဝမ်းမြောက်ဖို့လွယ်တယ်နော်ဒါပေမဲ့ကိုမုန်းတဲ့လူတွေကြီးပွားတာကြတော့မ
ကြားနိုင်တော့ဘူးမနာလိုတဲ့စိတ်တွေဖြစ်တယ်နော်ဒါကြောင့်ချစ်ချင်းကြောင့်အကြံဉာဏ်အဖြစ်မနာလိုတဲ့သဘောဖြစ်တယ်ဟုတ်ပါမုန်းခြင်းကြောင့်မနာလိုတဲ့သဘောဖြစ်တယ်ဟုတ်လားချစ်ချင်းကြောင့်တော့ဝင်တူတဲ့သဘောဖြစ်တယ်ဟုတ်တယ်ကိုချစ်တဲ့အရာကိုတတ်မဲ့ပစ္စည်းဆိုလည်းဘယ်သူမှမပေးနိုင်ဘူးရကျင်တဲ့မျက်လုံးနဲ့ကြည့်မယ်ဆိုရင်တော့မှစိုးရိမ်နေပြီစိတ်ထဲကထိတ်လန့်နေပြီဟုတ်လားအေးချစ်တဲ့သက်ရှိသက်မဲ့တွေနဲ့ပတ်သက်ပြီးတော့သူများနဲ့ထိစပ်မှာပတ်သက်မှာပေးလိုက်ရမှာကိုဝင်တိုးတဲ့သဘောအများကြီးမရှိဘူးလားရှိတယ်အဲ့ဒီဝင်တိုးတဲ့သဘောကလည်းဆိုးတာပဲဗျကာကွယ်ရတယ်စောင့်ရှောက်ရတယ်ငါချစ်တာတွေနဲ့လာပတ်သက်တော့မဲ့လူငါရန်သူဟုတ်လားငါပိုင်တဲ့တွေကိုလာဝင်ဆွတ်ဖက်တော့မယ်ဆိုရင်ငါရန်သူကာကွယ်ရတယ်စောင့်ရှောက်ရတယ်ကြိုတင်ပြီးတော့ဒုက္ခပေးနေပေးထားရတယ်မစ္စရိယလည်းဆိုးတာပဲနော်အေးအဲ့ဒီမစ္စရိယကဘာကြောင့်ဖြစ်တယ်ကြံမြင်အဖြစ်ချစ်ချင်းကြောင့်ဖြစ်တယ်အဲ့တော့ချစ်ချင်းမုန်းခြင်းကြောင့်မနာလိုခြင်းဝင်တိုခြင်းဆိုတာဖြစ်တာတဲ့အင်မတန်သဘာဝကျပြီးတော့အင်မတန်မှန်တဲ့တရားတွေဟုတ်လားဒါကြောင့်မနာလိုခြင်းဝင်တိုခြင်းဆိုတာကိုပိဋကပေါင်းသူတော်ကောင်းတို့ဆက်ဆုပ်တယ်ဆိုလို့ရှိရင်ချစ်ချင်းမုန်းခြင်းကိုလည်းဆက်ဆုပ်မှဖြစ်လိမ့်မယ်ဟုတ်လားချစ်ချင်းမုန်းခြင်းကိုကြတော့မပြစ်နိုင်ဘူးချစ်တာလည်းအလွန်ပဲမုန်းတာလည်းအလွန်ပဲဆိုရင်တော့လာလိမ့်မယ်နောက်ဆက်တွဲအိတ်တာတွေရောမစ္စရိယတွေရောရှုပ်ထွေးခတ်နေမှာအိတ်တာတွေမစ္စရိယတွေလာပြီဆိုရင်တော့အဲ့ဒါဘေးတွေကိုဒဏ်တွေကိုစိတ်ဆင်းရဲတာတွေကိုအကုန်လုံးပွေလိမ့်နေတော့မှာပဲသဘောပေါက်တယ်နော်အေးအဲ့တော့တရားမင်းကဉာဏ်ကြီးတဲ့လူဆိုတော့ဆက်မေးတယ်ဆက်ပြီးတော့ကျေးဇူးတင်ရအောင်မယ်တရားမင်းကိုအဲ့ဒီချစ်ချင်းမုန်းခြင်းဆိုတဲ့အိတ်တာမစ္စရိယကိုဖြစ်စေတဲ့အဲ့ဒီတရားကြီးကအဲ့ဒီချစ်ချင်းမုန်းခြင်းကြီးကဘာကြောင့်ဖြစ်တာတုံးနဲ့ပိဿတို့သိချင်တယ်နော်ဟောဒီမျက်နှာတွေကိုမြင်လိုက်ရင်ဦးသင်ကဒီတရားကိုဟောဒီလူတွေတော်တော်စိတ်ဝင်စားနေပြီဆိုတာသိကိုသိတယ်ဝမ်းသာပါတယ်ဗျာပြောရတာပိုစိတ်ဝင်စားတာပေါ့ဟုတ်လားဦးဇင်းလည်းပဲအဲ့ဒီစာကိုဖတ်ခါစားကဟာအင်မတန်သိချင်တယ်စာရွက်တောင်ကြော်ရရင်ကြော်လိုက်ချင်တယ်နော်တော်တော်ကိုသိချင်တယ်ဒီချစ်ချင်းမုန်းခြင်းကဘာကြောင့်ဖြစ်တာတုံးအဲ့ဒီမှာမြတ်စွာဘုရားကချစ်ချင်းမုန်းခြင်းဟာတဲ့ဘာကြောင့်ဖြစ်လဲဆိုတော့သန္ဓနိဒါနံအလိုဆန္ဒကြောင့်ဖြစ်တာတဲ့ချစ်ချင်းမုန်းခြင်းဟာဘာကြောင့်ဖြစ်တယ်အလိုဆန္ဒကြောင့်ဖြစ်တာအင်မတန်မှန်တာပဲကိုယ့်ရဲ့အလိုဆန္ဒပြည့်ရင်ချစ်တယ်ကိုယ့်ရဲ့အလိုဆန္ဒမပြည့်ဘူးဆိုရင်မုန်းတယ်အလွန်မှန်တယ်ဗျဟင်တခါကြီးဒီမိုက်မြကိုဖြစ်ချင်တာလေးဖြစ်ပေးတယ်ဆိုရင်ချစ်တာပဲကိုဖြစ်ချင်တာဖြစ်မပေးဘူးဆိုရင်မုန်းတာပဲအဲ့တော့ချစ်စရာကောင်းလို့ချစ်တာမုန်းစရာကောင်းလို့မုန်းတာဆိုတာထက်ကိုချစ်ချင်လို့ချစ်တာကိုမုန်းချင်လို့မုန်းတာကဘိုးတောင်မှန်နေတယ်ကိုချစ်ချင်လို့ချစ်တာဆိုတာကကိုယ့်ရဲ့အလိုဆန္ဒပြည့်ရင်ချစ်ချင်တာပေါ့ကိုမုန်းချင်လို့ဆိုတာကိုယ့်အလိုဆန္ဒမပြည့်ရင်မုန်းချင်တာပေါ့ဟုတ်လားအဲ့တော့ဒါကဟိုစဉ်းစားကြည့်ရင်အင်မတန်လွယ်လွယ်ကူကူရှင်းရှင်းလင်းလင်းနားလည်သဘောပေါက်နိုင်ပါလေဒကမာကြီးများဟုတ်လားကိုယ့်အလိုဆန္ဒပြည့်အောင်လုပ်ပေးရင်သဘောကျတာပဲဗျဘဇုအပေါ်ဘလောက်ဖဲမုန်းစရာကောင်းနေလေအေးငါအပေါ်တော့ကောင်းရှာတယ်မမုန်းနိုင်ဘူးနော်လူတယောက်သူများပေါ်ဘလောက်ဖဲဆိုကိုယ့်ပေါ်မှာမဆိုးဘူးဆိုရင်ကိုမမုန်းနိုင်ဘူးဟုတ်ရဲ့လားသူများပေါ်မှာဘလောက်ကောင်းကောင်းကိုယ့်အပေါ်မှာမကောင်းဘူးဆိုရင်တော့ဒါနဲ့ငါရေစက်မပါပါဘူးပြောဘူးလားပြောတာပေါ့ဗျအဲ့တော့ကောင်းတယ်မကောင်းဘူးဆိုတာဘယ်ပေတံနဲ့တိုင်းတာတာလဲလို့မေးရင်လူတယောက်ကိုဒီလူဟာလူကောင်းလူဆိုးလို့ဘယ်ပေတံနဲ့တိုင်းတာတာလဲဆိုရင်များသောဖြင့်ပုထုဇဉ်တွေဟာကိုယ်အလိုဆန္ဒပြည့်ခြင်းမပြည့်ခြင်းဆိုတဲ့ပေတံနဲ့တိုင်းတာကိုယ်ကြိုက်တာလေးလုပ်ပေးပြီဆိုသဘောကိုချဟုတ်လားအပြစ်မမြင်နိုင်ဘူးဒါဥစဉ်တို့လက်တွေ့ခံစားခဲ့ဘူးတဲ့နော်ကိုယ့်အပေါ်မှာကောင်းနေတယ်ဒါပေမဲ့သူများအပေါ်မှာအဲ့ဒီလိုမကောင်းဘူးဆိုတာကိုယ်တိုင်သိရတယ်ဒါပေမဲ့ကိုယ့်အပေါ်မှာကောင်းနေတော့အပြစ်မမြင်နိုင်ဘူးဟုတ်လားအဲ့တော့ချစ်ချင်းမုန်းခြင်းသည်အလိုဆန္ဒကြောင့်ဖြစ်တာဆိုတဲ့စကားကိုလက်မခံလို့မရဘူးနော်ကိုယ်အလိုဆန္ဒပြည့်ရင်ချစ်မယ်ကိုယ်အလိုဆန္ဒမပြည့်ရင်မုန်းမယ်ချစ်မြတ်တာအရာမှာစံတင်ရတယ်မြတ်စွာဘုရားတောင်စံထားခဲ့တယ်မိဘတို့ရဲ့မေတ္တာမာတာယထာနိယံဗုဒ္ဓမာယုတာဧကဗုဒ္ဓမနုရခေမေတ္တာတုတ်ထဲမှာပါတယ်နော်အလုံးသောတတ္တဝါတွေကိုတူရီသောသားကိုမိခင်ကစောင့်ရှောက်တယ်လို့မျိုးချစ်တယ်လို့မျိုးချစ်ပါလို့မိခင်ရဲ့မေတ္တာမြတ်စွာဘုရားတောင်စံထားခဲ့တယ်နော်အဲ့ဒါလောက်ချစ်ပါတယ်ဆိုတဲ့မိဘတွေတောင်မှသားသမီးတွေရဲ့အပေါ်မှာကိုယ့်ရဲ့အလိုဆန္ဒကိုဖြည့်ဆည်းမပေးနိုင်တော့ဘူးကိုဖြစ်ချင်တာတွေကိုဖောက်ဖျက်ပံများလာပြီဆိုတော့မုန်းသွားတာတွေမရှိဘူးလားရှိတယ်သတင်းသားထဲမှာတက်သေးမရှိဘူးလား
မွေပြက်ဆိုပြီးတော့မကြော်ညာဘူးလားအောက်ကစာကလေးတောင်ပါသေးတယ်ဗါတဲ့မေးမြန်းစုံစမ်းခြင်းသီးခံမှာဒင်းနဲ့ပတ်သက်လို့လာမေးမနေနဲ့ပြောကိုမပြောနိုင်တော့ဘူးပေါ့အဓိပ္ပာယ်ကအဲ့ဒါလောက်တောင်မုန်းသွားတာကိုယ့်ရဲ့အလိုကိုဖြည့်ပြီးရင်ချစ်မယ်ကိုယ့်အလိုကိုဖြည့်မပြီးရင်မချစ်ဘူးအဲ့တော့လောကီလိုဒီလောဘတွေနဲ့ချစ်ကြတယ်တန်ရောစဉ်ထားကြတယ်ဆိုတဲ့ကိစ္စကြီးကတကယ်စင်စစ်အဲ့ဒီလူကိုချစ်တယ်ဆိုတာတဲ့ကိုချစ်တယ်ဆိုတာကပိုမှန်ပါတယ်ဘာဖြစ်လို့ဆိုတော့ကိုယ့်ရဲ့အလိုဆန္ဒကိုဖြည့်တာတခါကြီးဒီမိုင်းများသူများကကိုရေစဲနီးလိုက်တာလို့ပြောတိုင်းဘဝင်လေးစွန့်မြင့်မနေနဲ့အဲ့ဒါသူ့ရဲ့အလိုဆန္ဒကိုသူဖြည့်နေတာလို့လည်းပဲရှင်းရှင်းလေးသဘောပေါက်ထားအောင်သူ့အလိုနဲ့ကိုက်ညီရင်ကိုချစ်နေအောင်မှာပဲသူ့အလိုမကိုက်တော့ဘူးဆိုလို့ရှင်ကိုမုန်းသွားမှာပဲချစ်ချင်းနဲ့မုန်းခြင်းဆိုတာအင်မတန်နီးကပ်တယ်ဟိုဘက်လှည့်လိုက်ရင်မုန်းသွားတာပဲဗျနော်ဒါကြောင့်အဲ့ဒါကြီးကိုအားကိုးပြီးတော့လက်ဆုပ်လက်ကန်ကြီးလှုပ်ပြီးတော့အရသာခံပြီးတော့နေမယ်ဆိုရင်အဲ့ဒါခံရပြီဆိုရင်ပပဆက်ဆက်ခံရတတ်တယ်ဟုတ်လားဒါကြောင့်လောကကြီးမှာပုထုဇဉ်လူသားတွေဒီလိုလောဘတရားတွေနဲ့ချစ်ကြတယ်ဒေါသတရားတွေနဲ့မုန်းကြတယ်ဆိုတာဘာမှလေးနက်တဲ့ကိစ္စမဟုတ်ပါဘူးသူတို့အလိုဆန္ဒပြည့်ရင်မျက်နှိုးလိုက်တာချစ်လိုက်တာပဲသူတို့အလိုဆန္ဒမပြည့်ရင်မုန်းလိုက်တာပဲဒါကြောင့်ဘာမှသိအရေးမပါပါဘူးလို့နားလည်ဖို့လိုတယ်ကိုယ်တိုင်လည်းဒီတိုင်းပါပဲလူတွေကိုအပြစ်မတင်နဲ့နော်တခါကြီးမိုက်များခုမြတ်စွာဘုရားဟောထားပြီချစ်ချင်းမုန်းခြင်းသည်အလိုဆန္ဒကြောင့်ဖြစ်တာအလိုဆန္ဒပြည့်ရင်ချစ်အလိုဆန္ဒမပြည့်ရင်မုန်းမယ်စကားတွေထက်ကြီးတလဲလဲဖြစ်နေပြီဟုတ်လားအဲ့တော့အလိုဆန္ဒချစ်ချင်းမုန်းခြင်းကိုကြိုးကင်နေတဲ့သဘောတရားတစ်ခုအဲ့ဒါကိုတရားမင်းကဆက်မိတယ်အဲ့ဒီအလိုဆန္ဒဘာကြောင့်ဖြစ်လဲတဲ့ဟောတဆင့်ပြီးတဆင့်တက်လာတာနော်မြတ်စွာဘုရားမှုဖြေနေတာပေါ့ဒါကြောင့်ဦးဇင်းတို့ဗမာစကားပုံရှိတာပေါ့အမေကျွဲကြောင်သားအဖြေဘုရားလောင်းတဲ့ဟုတ်လားမြတ်စွာဘုရားဆိုတော့ဖြေတတ်တာဗောဗျအဲ့ဒီချစ်ချင်းမုန်းခြင်းကိုဖြစ်စေတဲ့အလိုဆန္ဒဘာကြောင့်ဖြစ်လဲဆိုလို့ရှိရင်တဲ့ဝိတကနိဒာနအတွေးတွေကြောင့်ဖြစ်တာတဲ့ဘာကြောင့်ဖြစ်အတွေးတွေကြောင့်ဖြစ်တာတဲ့အလိုဆန္ဒဆိုတာအတွေးကရိုးရိုးအတွေးမဟုတ်ဘလို့အတွေးလဲဆိုတော့ဝိနိစ္စယဝိတက်အဲ့ဒါလေးကိုဦးဇင်းနည်းနည်းလို့နားလည်အောင်ရှင်းပြမယ်ဆုံးဖြတ်ချက်နဲ့ဆုံးဖြတ်ချက်ချတဲ့အတွေးဆုံးဖြတ်ချက်တွေချနေတဲ့အတွေးအဲ့ဒီဝိနိစ္စယဝိတက်က2မျိုးရှိတယ်တဲ့တဏဝိနိစ္စယဝိတက်ကနဲ့ဒိဋ္ဌိဝိနိစ္စယဝိတက်ကလို့2မျိုးရှိတယ်မြင်တိုင်းကြားတိုင်းတွေးတိုင်းသိတိုင်းထိတိုင်းတွေးတာလေးတွေရှိတယ်ဘယ်လိုတွေးလဲဆိုတော့လိုချင်စရာကောင်းတယ်ဆိုတဲ့အထင်နဲ့တွေးတဲ့အတွေးအဲ့ဒါကတဏဝိနိစ္စယဝိတက်ကငါသူတစ်ပါးယောက်ျားမိန်းမတတ္တဝါဆိုတဲ့ပြည့်ညက်ကိုအာယုံပြုတ်ပြီးတော့တတ္တဝါဆိုတဲ့အထင်နဲ့တွေးတဲ့အတွေးအဲ့ဒါကဒိဋ္ဌိဝိနိစ္စယဝိတက်ကဟုတ်လားဒီနေရာမှာဘာအတွေးလဲဆိုတော့တဏဝိနိစ္စယဝိတက်ကတဲ့ဒါကိုရှင်းရှင်းလေးအရက်စကားနဲ့မဟာရှိစတော်ဘုရားကြီးရဲ့စကားလုံးကိုယူပြောရမယ်ဆိုလို့ရှိရင်တော့ကောင်းနေထင်တဲ့အတွေးတဲ့ဟောပိဋကကြီးဘာထင်တဲ့အတွေးကောင်းနေထင်တဲ့အတွေးတွေကြောင့်အလိုဆန္ဒဖြစ်တာသိမှန်တာပေါ့တခါကြီးမိုက်များကောင်းတယ်လို့ထင်တဲ့အထင်တွေနဲ့တွေးနေတာအဲ့ဒါလို့တွေးနေသေးသမျှကာလပတ်လုံးတော့အလိုဆန္ဒတွေကကြီးထွားလာအလိုဆန္ဒတွေကြီးထွားလာရင်အဲ့ဒီအလိုဆန္ဒနဲ့ကိုက်ညီတဲ့တတ္တဝါပြည့်ညက်တတ္တဝါအရာဝတ္ထုအကုန်လုံးကိုချစ်မယ်အဲ့ဒီအလိုဆန္ဒနဲ့မကိုက်ညီတဲ့တတ္တဝါတတ်မဲ့အကုန်လုံးကိုမုန်းမယ်ဟုတ်လားအဲ့တော့အလိုဆန္ဒဆိုတာကောင်းနေထင်တဲ့အတွေးကြောင့်တနည်းအားဖြင့်ကောင်းတယ်လို့ဆုံးဖြတ်ပြီးတော့တွေးနေတဲ့အတွေးတွေရှိတယ်ဒါလေးကကောင်းတယ်ဟိုကလေးကကောင်းတယ်အဲ့လိုလေးကြားလိုက်ရင်တော့ကောင်းမယ်ဟောလှူနဲ့တွေ့ရရင်တော့ကောင်းမှာပဲအဲ့လိုကောင်းမှာပဲလို့ထင်ပြီးတော့တွေးတဲ့အတွေးသဘောပေါက်တယ်နော်အဲ့ဒီအတွေးတွေနဲ့အချိန်ကုန်တာခင်ဗျားတို့ကျတို့ဥထုစင်နေရဘာလေးဖြစ်ရင်တော့ကောင်းမှာဘယ်သူနဲ့တွေ့ရရင်တော့ကောင်းမှာဘလို့ပြောလိုက်ရင်တော့ကောင်းမှာအဲ့ဒီကောင်းမှာလို့နောက်ကပါနေတယ်အဲ့ဒီကောင်းမယ်ထင်တဲ့အတွေးတွေဘာကိုဖြစ်တယ်အလိုဆန္ဒကိုဖြစ်တယ်အလိုဆန္ဒကဘာကိုဖြစ်တယ်ချစ်ချင်းမုန်းခြင်းကိုဖြစ်တယ်ချစ်ချင်းမုန်းခြင်းကဘာကိုဆက်ပြီးတော့ဖြစ်စေတယ်မနာလိုခြင်းဝန်တိုခြင်းကိုဖြစ်တယ်မနာလိုခြင်းဝန်တိုခြင်းကဘာကိုဖြစ်စေတယ်မငြိမ်းချမ်းခြင်းဘေးတွေရန်တွေဒုက္ခတွေအလုံးကိုဖြစ်စေတယ်ဟုတ်လားအဲ့တော့တရားကတဖြည်းဖြည်းနဲ့အရင်ကြလာပြီနော်အဲ့ဒီတော့
ကောင်းတယ်ထင်တဲ့အတွေးဝိနိစ္စယဝိတက်ဆိုတဲ့ဒီဝိတက်ကဘာကြောင့်ဖြစ်လဲတဲ့ဟောလာပြန်ပြီနောက်ဆုံးအဖြေရောက်ပြီနော်ဒါကအလေးနဲ့ဆုံးပဲအဲ့ဒါကိုလည်းဦးဇင်းတို့တတ်နိုင်တယ်များနားလည်အောင်ပြောမယ်ဗျာအဲ့ဒီကောင်းတယ်ထင်တဲ့အတွေးဟာဘာကြောင့်ဖြစ်လဲဆိုလို့ရှိရင်တဲ့ဝိနိစ္စယဝိတက်ဆိုတာဘာကြောင့်ဖြစ်လဲဆိုလို့ရှိရင်တဲ့ပပင်စတင်ညာသင်္ခာနိဒာနံတဲ့တိတိကျကျနော်ပပင်စနဲ့ဆက်ရှင်တဲ့အမှတ်တင်ညာကြောင့်ဖြစ်တာတဲ့ပိဿတို့တရားနာသက်ရှင်းနေပါပြီခုဒီတရားနာပိဿထဲကလက်ရွေးတင်ပိဿလို့ဦးဇင်းထင်တယ်နော်တကယ့်ကိုနာခြင်းလို့ဒီနားလေးကိုရှာရှာဖွေးဖွေးနေရာရှာပြီးတော့လာတဲ့လူတွေကြီးပဲဟောဒီလူတွေဟုတ်တယ်မဟုတ်လားအဲ့တော့ပပင်စတရားဆိုတာဘာလဲသိလားသိတာပေါ့တဏှာမာနဒိဋ္ဌိပပင်စဆိုတာဘာလဲချက်ထွင်ခြင်းလို့အဓိပ္ပာယ်ရတယ်အကျဲမငြိမ်းပွဲတွေကိုလှုပ်ချင်တာအကျဲကြိုက်တာနော်ကြီးကျယ်ခြင်းတာခမ်းနားခြင်းတာဖြစ်ခြင်းတာပပင်စစာလို့ပြောရရင်တော့တန်တရားကိုချက်ထွင်တယ်ပေါ့နော်အဲ့ဒါဘာလဲလူချင်းပဲမောတဲ့တဏှာပြီးတော့ငါတကားလို့အထင်ကြီးတစ်လုံးနဲ့ထင်းနေတဲ့မာနတတ္တဝါအတ္တအဲ့ဒါလို့စိတ်ထဲမှာစွဲထင်နေတဲ့ဒိဋ္ဌိတဏှာမာနဒိဋ္ဌိအဲ့ဒီတရားသုံးလုံးကိုပပင်စတရားလို့ခေါ်တယ်ဒုက္ခစက်ဝန်းကြီးကိုကျေတဲ့ကျေအောင်သူတို့ချဲ့တာဟုတ်လားတဖြည်းဖြည်းနဲ့ဒုက္ခစက်တွေကျင်းပြီးတော့သိပြီးတော့ပျောက်သွားအောင်လုပ်တာမဟုတ်ဘူးအဲ့ဒီဒုက္ခတွေကိုတဖြည်းဖြည်းနဲ့ကျေပြီးတော့အကြီးကြီးဖြစ်အောင်လုပ်တာအဲ့ဒါကိုဘာခေါ်မလဲပပင်စအဲ့ဒီပပင်စဆိုတာကတဏှာမာနဒိဋ္ဌိအဲ့ဒီတဏှာမာနဒိဋ္ဌိနဲ့ဆက်ရှင်တဲ့အမှတ်တင်ညာတဏှာမာနဒိဋ္ဌိကိုဆိုလိုတာမဟုတ်ဘူးတင်ညာကိုဆိုလိုတာတင်ညာကဒါပေမဲ့ဘာနဲ့ရှင်တာလဲတဏှာမာနဒိဋ္ဌိနဲ့ရှင်းနေတဲ့တင်ညာအဲ့တော့ဦးဇင်းတို့ရိုးနားလည်အောင်ပြောရမယ်ဆိုရင်တသံတရားလုံးကစပြီးတော့လွဲခဲ့မှားခဲ့တဲ့အမှတ်တွေနော်အမှတ်မှားကြီးပေါ့ကောင်းတယ်လို့မှတ်မှားခဲ့တာငါလို့အထင်မှားခဲ့တာမာနရှိစရာထင်တယ်ဆိုအထင်ကြီးတစ်လုံးနဲ့မှားခဲ့တာအမှတ်မှားခဲ့တာတင်ညာအမှားကြီးပေါ့တင်ညာကအမှန်မဟုတ်ဘူးအနိစ္စတင်ညာလို့တင်ညာအမှန်မဟုတ်ဘူးဘာတင်ညာလဲပပင်စနဲ့ဆက်ရှင်တဲ့တင်ညာအဲ့ဒီတင်ညာကြီးကအယိုးဆွဲအောင်ရှိနေတဲ့ဒီထဲမှာနော်ဒါကြောင့်မြင်လိုက်တယ်ကြားလိုက်တယ်သိလိုက်တယ်ထိလိုက်တယ်ဆိုရင်အဲ့ဒီပပင်စနဲ့ရှင်တဲ့တင်ညာကြီးကအထဲထဲမှာသူကအနှစ်အလလတန်တရားနဲ့ခြီးပြီးတော့ကိန်းနေတာရှိတယ်လေအဲ့တော့အဲ့ဒါကြီးနဲ့ရှင်ပြီးတော့တွေးမှာပေါ့ဟုတ်လားအဲ့ဒီပပင်စနဲ့ဆက်ရှင်နေတဲ့တင်ညာကြီးရှိတော့တွေးပြီးဆိုတော့ဘယ်လိုတွေးမှာတော့ကောင်းတယ်လို့ထင်တဲ့အထင်နဲ့တွေးမှာစောတော်တုန်းကဝိတက်ကိုရောက်သွားတာနော်ဝိနိစ္စယဝိတက်ကိုရောက်သွားတာနော်ကောင်းတယ်ထင်တဲ့အထင်နဲ့တွေးတာအလကားတွေးတာမဟုတ်ဘူးသူ့ရဲ့နောက်ွယ်ကပပင်စနဲ့ရှင်တဲ့အမှတ်တင်ညာကြီးကစိတ်ဆိုပြီးတော့ခိုင်းနေတာပေါ့ဆိုလိုတာကဟုတ်လားဒါကြောင့်စွန်းလုံးစတော်ကြီးပြောတာကြားဖို့တယ်ဟုတ်လားမြင်တာကိုတင်ညာဖုံးတော့သင်္ကာမကင်းဖြစ်တတ်တယ်တဲ့နော်မြင်နေတာကြားနေတာရုပ်တည်နံတွေကိုမြင်တာကြားတာပါပဲတကယ်ကအစင်းတွေမြင်တယ်အတန်တွေကြားတယ်သို့တော့တင်ညာကဖုံးလိုက်တဲ့အခါကျတော့ယောက်ျားကိုမြင်တယ်လို့ထင်တယ်မိန်းမကိုမြင်တယ်လို့ထင်တယ်လှတာကိုမြင်တယ်လို့ထင်တယ်အိုတာကိုမြင်တယ်လို့ထင်တယ်ချစ်တဲ့သူကိုမြင်တယ်လို့ထင်တယ်မုန်းတဲ့သူကိုမြင်တယ်လို့ထင်တယ်မြင်တာကတော့အစင်းမြင်တာပဲသို့တော့တင်ညာဖုံးလိုက်တော့အများကြီးရှုပ်သွားတယ်ရှုပ်တာမှအမျိုးအစားဘလောက်လို့မရေတွက်နိုင်အောင်ကိုရှုပ်သွားတာဒါကအနီလေးဒါကအဖြူလေးဒါကအဝါလေးဒါကငါကြိုက်တာဒါကငါမကြိုက်တာဒါကတော့ဥပိ္ပခသဘောမျိုးနဲ့အဲ့လိုလေးတွေရှုတာလေးအများကြီးပဲအဲ့ဒါဘယ်သူကခြေလဲနေတာလဲတင်ညာကခြေလဲနေတာပိဋိဘာကခြေလဲနေတာတင်ညာကခြေလဲနေတာဒါကြောင့်မြတ်စွာဘုရားကမရိရှိကုပမာတင်ညာဆိုတာတန်လျက်နဲ့တူတယ်တဲ့အမှန်အကန်မဟုတ်ဘူးနော်ခင်ဗျားတို့ကျတို့ပုထုဇဉ်တွေရဲ့တင်ညာကအမြဲတမ်းလှည့်စားနေတာဝေဒနာကချက်တင်ညာကလှည့်ဆိုတာအဲ့ဒါပဲတင်ညာကလှည့်စားနေတာမမြဲတာကိုမြဲတယ်လို့ထင်အောင်လှည့်စားတယ်ဆင်းရဲတာကိုချမ်းသာတယ်လို့ထင်အောင်လှည့်စားတယ်အနှစ်မရှိတာကိုအနှစ်ရှိတယ်လို့ထင်အောင်လှည့်စားတယ်အဲ့ဒီတော့တဏှာတွေကဝင်လာပြီးတော့အတွေးတွေမှားချွတ်ချောအဲ့ဒီမှာဇလန်းတွေအကုန်လုံးရှုပ်ကုန်တာဘယ်သူအခြေခံကြရှိနေတယ်လို့မြတ်စွာဘုရားဒီသုတ္တမှာဟောထားလေတင်ညာနော်မှားယွင်းတဲ့အမှတ်တင်ညာဘာနဲ့ဆက်ရှင်နေတယ်တဏှာမာနဒိဋ္ဌိနဲ့ဆက်ရှင်နေတဲ့တင်ညာ
အဲ့ဒါလို့အမှားယွင်းနေနဲ့ဆက်ရှင်နေတဲ့တင်ညာကြောင့်ဝိတက်ဆိုတဲ့အတွေးမှားတွေဖြစ်တယ်တဏှာဝိနည်းရှိယဝိတက်အတွေးမှားတွေကြောင့်အလိုဆန္ဒတွေဖြစ်တယ်အလိုဆန္ဒတွေကြောင့်ပြည့်ရင်ချစ်မယ်မပြည့်ရင်မုန်းမယ်ချစ်ချင်းမုန်းခြင်းကြောင့်ချစ်ရင်ဝန်တိုမယ်မချစ်ရင်မနာလိုမယ်မနာလိုခြင်းဝန်တိုခြင်းကြောင့်မကောင်းမှုဒုစရိုက်တွေနဲ့တကွဒုက္ခတွေတောကတွေအမျိုးမျိုးအနိဋ္ဌာယုန်တွေလောကကြီးမှာပေါ်ပေါက်လာတယ်တရားကလိပ်ပတ်လည်သွားပြီနော်ဒါပေမဲ့အဖြေကမပြီးသေးဘူးအဲ့ဒီပပင်စသင်ညာဆိုတဲ့ပပင်စနဲ့ဆက်ရှင်တဲ့ပပင်စသင်္ခါနိဒာနံနော်အဲ့ဒီသင်ညာချုပ်အောင်ဘယ်လိုလုပ်ရမလဲဒါကအဓိကတော့ကြတဲ့မေခွန်းပဲနော်ချမ်းသာအောင်ဘယ်လိုလုပ်ရမလဲအဲ့ဒါကြတော့ဦးဇင်းကအချိန်လည်းသိပ်မရှိတော့အကျမ်းမြင့်မဲ့ပြောမယ်ဝေဒနာကမ္မထံကိုမြတ်စွာဘုရားဟောတယ်ဟောတာကသူကဒီပြင်သုတ်တန်နေမှာလို့မြတ်စွာဘုရားအဲ့ဒီသုတ်တန်မှာဟောတာကမတူဘူးဝေဒနာတရားတွေကိုတဲ့သောမနတဝေဒနာကိုလည်းပဲမှီဝဲထိုက်တဲ့သောမနတဝေဒနာမမှီဝဲထိုက်တဲ့သောမနတဝေဒနာလို့နှစ်မျိုးရှိတယ်လို့ငါဟောတယ်တဲ့ဟောနော်ဒေါမနတဝေဒနာကိုလည်းမှီဝဲထိုက်တဲ့ဒေါမနတဝေဒနာနဲ့မမှီဝဲထိုက်တဲ့ဒေါမနတဝေဒနာနှစ်ပါးရှိတယ်လို့ငါဟောတယ်တဲ့ဥပိ္ပခာကိုလည်းပဲမှီဝဲထိုက်မမှီဝဲထိုက်နှစ်ပါးရှိတယ်လို့ငါဟောတယ်တဲ့ဆိုလိုတာကမမှီဝဲထိုက်တဲ့ဝေဒနာတွေကိုမမှီဝဲဘဲနဲ့မှီဝဲထိုက်တဲ့ဝေဒနာတွေကိုမှီဝဲမယ်ဆိုရင်ပပင်စနဲ့ရှင်တဲ့သင်ညာချုပ်မယ်လို့ပြောတာမမှီဝဲထိုက်တဲ့မှီဝဲထိုက်တယ်ဆိုတာဘယ်လိုလုပ်သိနိုင်မလဲဟုတ်လားအဲ့ဒါကိုမဟာစီဆိုဘုရားကြီးက6ဓဝါရမှာထင်တဲ့အာယုန်တွေထင်တိုင်းတိပြီးတော့ရှုမှတ်ပေးနေမယ်ဆိုရင်ဘယ်တရားကမှီဝဲထိုက်တယ်ဘယ်ဝေဒနာကမှီဝဲထိုက်တယ်ဘယ်ဝေဒနာကမမှီဝဲထိုက်ဘူးဆိုပြီးတော့နားလည်ပြီးတော့မမှီတဲ့နာတွေကိုရှောင်မှီတဲ့နာတွေကိုဆောင်ပြီးတော့ပပင်စနဲ့ရှင်တဲ့သင်ညာတွေချုပ်လိုက်မယ်တဲ့ဆိုလိုတာကဝေဒနာနုပတနာကမ္မထံကိုဆိုလိုတာတဲ့အဲ့ဒါကိုဆရာတော်ဘုရားကြီးကလင်္ကာလေးစီထားတယ်ကာမဘုံသားနတ်လူများတို့ကောင်းစားပြည့်ဝဘေးရန်ပ၍အေးမြချမ်းသာနေလိုပါလေတိတိကျကျနားထောင်နော်သူကတပိုက်သေးနဲ့အင်မတန်ပြည့်ဝတဲ့အဓိပ္ပာယ်ကကာမဘုံသားနတ်လူများတို့ကောင်းစားပြည့်ဝဘေးရန်ပ၍အေးမြချမ်းသာနေလိုပါလေအိတ်တာမစ္စေသူရှုပ်ပွေ၍ထင်ကြီးမကြဆင်းရဲရသည်မူလဇစ်မြေသူကြောင်းစစ်သောမုံချစ်အသာအာယုံများနဲ့လိုလားတလီကြံစီတဒံချဲ့ရမှဆွဲချီတီးလဲ၍ဆင်ငယ်ဆင်ငါဖြစ်ရိုးပါသည်သောတော်ကဥစဉ်ပြောတာလေအကုန်လုံးပါသွားပြီသဘောပေါက်လားကာမဘုံသားနတ်လူများတို့ကောင်းစားပြည့်ဝဘေးရန်ပ၍အေးမြချမ်းသာနေလိုပါလေအိတ်တာမစ္စေသူရှုပ်ပွေ၍ထင်ကြီးမကြဆင်းရဲရသည်ရှင်းစရာမလိုအောင်ရှင်းတယ်နော်ဒီအိတ်တာမစ္စရိယတွေရှုပ်နေလို့လောကကြီးရှုပ်ပွက်နေတာလို့ပြောတာအိတ်တာမစ္စေသူရှုပ်ပွေ၍ထင်ကြီးမကြဆင်းရဲရသည်မူလစစ်မြစ်သူကြောင့်စစ်တော်အဲ့ဒီအိတ်တာမစ္စရိယဘာကြောင့်ဖြစ်တယ်လဲလို့အကြောင်းတွေကိုရှာလိုက်တော့တဲ့မုံချစ်အသာအာယုံများနဲ့ချစ်ချင်းမုံချင်းပေါ့နော်လိုလားတလီအဲ့ဒီချစ်ချင်းမုံချင်းကလည်းအလိုလားခြင်းဆိုတဲ့အလိုဆန္ဒကြောင့်ဖြစ်တယ်လိုလားတလီကြံစီတဒံကြံစီတယ်ဆိုတာကတော့ဝိတက်ပေါ့နော်ကြံစီတဒံချဲ့ရန်မှတ်ဆွဲဆိုတာပပင်စနဲ့ရှင်တဲ့သင်ညာဆရာတော်ကြီးအင်မတန်စကလုံးကြစ်လက်တယ်နော်ချဲ့ရန်မှတ်ဆွဲခြေတီလဲ၍အခြေတီလိုက်တာကစားလွဲနေတာတဲ့ကောင်းတယ်နော်စကလုံးတွေဟုတ်လားချဲ့ရန်မှတ်ဆွဲခြေတီးလွဲ၍ဆင်ငယ်ဆင်ငါဖြစ်ရိုးပါသည်6ဖြာတွား၌6ဖြာတွားတာထင်သမျှကိုမှတ်ကြသဖြင့်မမီသင့်ရှောင်မီသင့်ဆောင်၍မှန်အောင်ပြင်မှလမ်းမှန်ကြသည်မုတ်ချချမ်းသာရေးပေသည်6ဖြာတွားတာထင်သမျှကိုမှတ်ကြသဖြင့်မမီသင့်ရှောင်မီသင့်ဆောင်၍မှန်အောင်ပြင်မှလမ်းမှန်ရမည်မုတ်ချချမ်းသာရေးပေသည်တဲ့အာယုံ6ပါးဒေါရ6ပါးထိခိုက်တိုင်းအတိအမှတ်ပြုတ်ပြီးတော့ပေးရမယ်အဲ့ဒါဆိုလို့ရှိရင်ဘယ်ဝေဒနာခံစားတိုက်တယ်ဘယ်ဝေဒနာမခံစားတိုက်ဘူးဘယ်ဟာကရှောင်တဲ့နေဘယ်ဟာကဆောင်တဲ့နေဆိုတာကိုနားလည်ပြီးတော့လမ်းကြောင်းတွေတက်ပြီးတော့ချမ်းသာလိမ့်မယ်တဲ့ဟုတ်လားဒါကြောင့်ဆရာကြီးကရေးတယ်နော်
ဖြစ်တိုင်းမပြတ်ရှုမှတ်နေလျင်ယုံနာနှမျိုးကြောင်းကျိုးသိမြင်မမြဲခြင်းရဲ့ဉာဏ်နဲ့ပေါ်လေအနတ္တတိယနိဗ္ဗာန်ဝင်လုပ်ငန်းစဉ်ချမ်းသာကြောင်းလုပ်ငန်းစဉ်ကိုအစအဆုံးအင်မတန်ပြည့်စုံတဲ့လင်္ကာလေးဆိုလိုလဲထံကတိုင်းကြတယ်အနှစ်သာရလည်းအင်မတန်ပြည့်ဝတယ်အမြဲတမ်းဆိုးနေမယ်ဆိုရင်တောင်မှတတိကပ်ပြီးသားဖြစ်လိမ့်မယ်နော်ဖြစ်တိုင်းမပြတ်ရှုမှတ်နေလျင်ယုံနာနှမျိုးကြောင်းကျိုးသိမြင်ဖြစ်တိုင်းထီလို့တော့၎င်းမြင်လို့တော့၎င်းကြားလို့တော့၎င်းတွေးလို့တော့၎င်းခံစားလို့တော့၎င်းဖြစ်လာသမျှတရားတွေကိုဖြစ်တိုင်းအတိအမှတ်ပြုနေမယ်ဆိုလို့ရှိရင်တဲ့ယုံနာနှမျိုးကြောင်းကျိုးသိမြင်ဖြစ်လာတဲ့တရားတွေဟာဖြစ်เสียရှိလို့ဖြစ်တာဘယ်သူဖန်တီးတာမှမဟုတ်အကြောင်းရှိလို့ဖြစ်ပေါ်လာတဲ့အကျိုးတရားမျှပဲလို့သိတယ်တဲ့ယုံနာနှမျိုးကြောင်းကျိုးသိမြင်မမြဲခြင်းရဲ့ဉာဏ်တဲ့ပေါ်လွင်နောက်တော့ဉာဏ်တွေကထက်လာပြီးတော့မမြဲတဲ့သဘောတရားတွေဖြစ်ပေါ်လာပြီးတော့ကွယ်ပြောက်သွားတာကြီးပဲနော်ဆင်းရဲတဲ့သဘောတရားတွေဒီလိုဆင်းရဲနေတာကိုမဆင်းရဲအောင်လည်းတားမရရှိမရပျောက်သွားတာကိုလည်းမပြောက်အောင်ဘယ်သူမှတားမရရှိမရသူသဘောသူဆောင်ပြီးတော့ဖြစ်ပြနေတဲ့အနတ္တသဘောတရားပဲလို့သိလာရင်နောက်ဆုံးနိဗ္ဗာန်ကိုတောင်မျက်မှောက်ပြုနိုင်နေတဲ့မကောင်းဘူးလားတကားကြီးများကောင်းတယ်နော်ဒါကြောင့်မရှိဆိုကြီးကဖြစ်တိုင်းမပြတ်ရှုမှတ်နေလျင်ယုံနာနှမျိုးကြောင်းကျိုးသိမြင်မမြဲခြင်းရဲ့ဉာဏ်နဲ့ပေါ်လွင်အနတ္တတိယနိဗ္ဗာန်ဝင်ဒီလမ်းစဉ်လေးတိုင်လိုက်မယ်ဆိုရင်ပပင်စနဲ့ရှင်တဲ့တင်ညာချုပ်မယ်တဲ့အဲ့ဒီလိုမြတ်စွာဘုရားကမိဝဲတဲ့မမိဝဲတဲ့ဆက်ရှင်ပြီးတော့ဝေဒနာကမ္မထံကိုဟောတော့တရားမင်းသောတာပန်ဖြစ်တယ်သောတာပန်ဖြစ်ပြီးတော့အဲ့ဒီခဏမှာပဲသုတိပြီးတော့တရားသိတယ်သိပြီးတော့အဲ့ဒီနားတယ်မဲ့တရားမင်းအသစ်ပြန်ဖြစ်တယ်အဲ့ဒါလို့တရားအဟောင်းအသစ်လဲသွားတာလို့မြတ်စွာဘုရားနဲ့တရားမင်းပဲသိတယ်ကျန်တာဘယ်သူမှမသိဘူးတဲ့တရားမင်းလုံးဝချမ်းသာရသွားတာပေါ့နော်အဲ့ဒီမှာသူဆက်ပြီးတော့မေးပါသေးတယ်ပါတိမောက္ခတံဝရသီလပြည့်စုံအောင်ဘယ်လိုလုပ်ရမှာလဲတရားကဟောချိန်မရှိတော့ဘူးပါတိမောက္ခတံဝရသီလဆိုတာယဟန်နေကျင့်သုံးတဲ့သီလပေါ့နော်အဲ့ဒါပြည့်စုံခြင်းလို့ရှိရင်တဲ့ကိုယ်နဲ့ကျင့်တဲ့ကာယတမာစာရနှုတ်နဲ့ပြောတဲ့ဝစီတမာစာရအသက်မွေးဝမ်းကြောင်းမှုရှာဖွေရေးဆိုတဲ့ပရိယေတနာဒီသုံးခုမှာမိဝဲတဲ့မမိဝဲတဲ့နှစ်မျိုးစီရှိတယ်လို့ငါဟောတယ်တဲ့ဟောနော်ကာယကံဝစီကံရှာဖွေမှုအဲ့ဒါကိုရှင်းကြအောင်လုပ်ရင်ပါတိမောက္ခတံဝရသီလပြည့်စုံနေလို့ဒါအချင်းချုပ်ပြောတာပေတတို့ကိုအကျေပြောခြင်းမရှိတော့ဘူးနော်နောက်တရားမင်းကဆက်မေးတယ်ဣန္ဒြိယတံဝရသီလပြည့်စုံအောင်ဘယ်လိုလုပ်ရမှာလဲတဲ့တဏှာကြီးကခွဲတော့မှာမို့တရားကိုတက်တုတ်ရိုက်နေတာဟုတ်လားဣန္ဒြိယတံဝရသီလပြည့်စုံအောင်ဘယ်လိုလုပ်ရမှာလဲတဲ့ဣန္ဒြိယတံဝရပြည့်စုံခြင်းလို့ရှိရင်တဲ့အစင်းတွေအတန်တွေအနတ်တွေအရသာတွေအတွေ့အထိတွေဓမ္မယုံဆိုတဲ့ဒီအာယုန်တွေနဲ့တွေ့တိုင်းဒီအာယုန်တွေမှာမှီဝဲတဲ့မမှီဝဲတဲ့နှစ်မျိုးစီရှိတယ်လို့ငါဟောတယ်တဲ့နော်အဲ့ဒါဣန္ဒြိယတံဝရသီလပြည့်စုံခြင်းရဲ့တရားအနှစ်ချုပ်ဣန္ဒြိယတံဝရဆိုတာဣန္ဒြေကိုလုံခြုံအောင်စောင့်စည်းတာဣန္ဒြေဆိုတာဘာလဲမျက်စိနားနှာလျှာကိုယ်စိတ်ဣန္ဒြေကအမျိုးမျိုးရှိရဲ့နော်ဣဋ္ဌိန္ဒြေပုရိသိန္ဒြေဟောကြားဘူးလားအဲ့ဒါတွေကိုကြားဘူးလားကြားဘူးတယ်နော်တတ္တိန္ဒြေဝိရိယန္ဒြေကြားဘူးလားတရားတရားဣန္ဒြေဆိုတဲ့အဓိပ္ပာယ်ကဘာကိုပြောတာလဲဣန္ဒြေဆိုတာဘာကိုပြောတာလဲအစိုးရတာကိုပြောတာဣန္ဒြေဆိုတာဘာကိုပြောတာလဲအစိုးရတာကိုပြောတာမျက်စိကဘာကိုအစိုးရတာမြင်ခြင်းမှာအစိုးရတာဟုတ်တာပေါ့မြင်တဲ့ကိစ္စကိုနားကဝင်လှုပ်ချင်လို့မရဘူးနော်မြင်တဲ့နေရာမှာသူဆရာကြီးပဲသူကလွဲလို့ဘယ်သူမှမတတ်နိုင်ဘူးနော်ဒါကြောင့်မြင်တဲ့ကိစ္စမှာမျက်စိဟာအစိုးရပဲကြားတဲ့ကိစ္စမှာနားဟာအစိုးရပဲအနတ်နဲ့ပတ်သက်လာရင်နှာခေါင်းဟာအစိုးရပဲဒါကြောင့်သူတို့ဟာဣန္ဒြေဆိုတဲ့နာမည်ကိုရတာအဲ့ဒီဣန္ဒြေ6ပါးကိုတတိနဲ့ထိမ့်သိမ့်ပြီးတော့မှီဝဲတဲ့နာကိုမှီဝဲမယ်မမှီဝဲတဲ့နာကိုမမှီဝဲဘူးဆိုရင်အဲ့ဒါဣန္ဒြိယတံဝရသီလပြည့်စုံနေလို့နေကုန်းကျုပ်အဲ့ဒါလို့ဟောတော့ဝမ်းမြောက်ဝမ်းသာနာယူပြီးတော့တရားမင်းတာဝရိန္ဒနတ်ပြည်ကိုတရားအသစ်အဖြစ်ဖြင့်ပြန်သွားတယ်ဆိုပြီးတော့တက္ကပညာသုတ်တံဆုံးသွားတာဆုံးကျင်ရင်လည်းလွယ်လွယ်လေးပဲနော်တရားကတော့ဟုတ်လားအေးဦးဇင်းအခုတရားဟောတာတနာရီတောင်မခွဲသေးပါဘူးဟုတ်လားဒါပေမဲ့ဦးဇင်းကတနာရီ15လောက်မှန်းလာတာကိုပြောရင်းနဲ့နည်းနည်းပြောရတာစိတ်တိုင်းကကြသွားတာဟုတ်လားအဲ့တော့တရားကမဆုံးကျင်ပဲဖြစ်နေတယ်ဒကမာကြီးတို့ရဟင်အဲ့တော့ဦးဇင်းအခုပြောခဲ့တာတွေကိုပြန်ပြီးတော့အနှစ်ချုပ်တော့မယ်နော်
တရားမင်းမေးတာကတော့အကျဉ်းမြင့်အဖြစ်ပြဿနာ၃ချက်ပေါ့ဟုတ်လားချမ်းသာကြောင်းတရားရဲ့ပါတိမောက္ခတံဝရသီလရဲ့ဣန္ဒြိယတံဝရသီလရဲ့အဲ့ဒါကိုဦးဇင်းတို့ကချမ်းသာကြောင်းတရားကိုပဲအကျေပြောလိုက်တာဟုတ်လားဒီနေ့ပြောခဲ့တာတွေထဲမှာဘုဒ္ဓတွေလည်းအများကြီးပါတယ်ဟုတ်လားတရားမင်းမြတ်စွာဘုရားကိုချင်းကပ်ပုံချင်းကပ်နီးဘုဒ္ဓတွေအများကြီးရတယ်နော်ပြီးတော့တရားမင်းမေးတယ်လောကကြီးငြိမ်းချမ်းခြင်းပါလျက်ခင်နဲ့မငြိမ်းမချမ်းနေကြရတာဘာကြောင့်လဲဘာကြောင့်လဲတဲ့အိတ်တာမစ္စရိယတရားကြောင့်အဲ့ဒီအိတ်တာမစ္စရိယကဘာကြောင့်ဖြစ်တာလဲချစ်ချင်းမုန်းခြင်းကြောင့်အဲ့ဒီချစ်ချင်းမုန်းခြင်းကဘာကြောင့်ဖြစ်လဲအလိုဆန္ဒကြောင့်အလိုဆန္ဒပြည့်ရင်ချစ်မယ်အလိုဆန္ဒမပြည့်ဘူးဆိုရင်မုန်းမယ်အဲ့ဒီအလိုဆန္ဒကဘာကြောင့်ဖြစ်တာလဲအတွေးတွေကြောင့်ဘလို့တွေးတာလဲကောင်းတယ်လို့ထင်ပြီးတော့ဆုံးဖြတ်ချက်တွေချပြီးတော့တွေးနေတဲ့အတွေးတွေပေါ့နော်စိတ်ကူးထဲမှာဆုံးဖြတ်ချက်တွေချပြီးတော့ကောင်းတယ်လို့ထင်ပြီးတော့တွေးနေတာအဲ့ဒီဝိတက်ကဘာကြောင့်ဖြစ်လဲပပင်စနဲ့ဆက်ရှင်နဲ့အမှတ်တင်ညာကြောင့်ဖြစ်တာအဲ့ဒီအမှတ်တင်ညာဇိုးကြီးပျောက်သွားခြင်းဘယ်လိုလုပ်ရမှာလဲဝေဒနာနုပတနာကမ္မထံကိုရှင်းပြန်ရမှာခံစားမှုတွေရဲ့သဘောတဘာဝကိုနားလည်အောင်ကြိုးစားရမှာဟုတ်လားဦးဇင်းတို့တဲ့ပြောမယ်ဆိုရင်တော့ခံစားမှုတွေရဲ့မမြဲတာကိုမမြဲဘူးလို့သိမယ်ဆိုလို့ရှိရင်ကောအဲ့ဒီပပင်စနဲ့ရှင်တဲ့တင်ညာမချုပ်နိုင်ဘူးလားချုပ်နိုင်နေပါတိမောက္ခတံဝရသီလဆက်မိတယ်ဣန္ဒြိယတံဝရသီလဆက်မိတယ်အဲ့ဒါဦးဇင်းတို့အင်မတန်ရှည်လျားတဲ့တက္ကပညာသုတ်တန်ကြီးရဲ့ဒါအနှစ်ချုပ်နော်ညပေါင်းများစွာဟောလို့ရတဲ့တရားကိုဦးဇင်းတို့တဏှာကြီးမခွဲခင်မှာပဲပိဿပေါင်းသူတော်ကောင်းတို့ကိုတတ်နိုင်သမျှရှင်းပြပါတယ်ဟုတ်လားဒါကြောင့်ကိုယ့်ရဲ့ဘဝငြိမ်းချမ်းခြင်းနဲ့အေးချမ်းခြင်းနဲ့ဆိုလို့ရှိရင်ဒီတရားတော်မှာလာတဲ့နည်းတွေအတိုင်းကြိုးစားကြမယ်ဆိုရင်ငြိမ်းချမ်းမယ်အေးချမ်းမယ်ဟုတ်လားဒါကြောင့်ကိုယ့်ရဲ့ဘဝငြိမ်းချမ်းအောင်ကြိုးစားပြီးတော့တစ်ဆက်တည်းပဲကိုယ်အိမ်ကိုယ်ရက်ကွက်ကိုယ်မြို့ကိုယ်ရွာကိုယ်ကဘာငြိမ်းချမ်းအောင်တတ်နိုင်သမျှကြိုးစားနိုင်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုရင်းနဲ့မေတ္တာပို့ပြီးတော့အဆုံးသတ်ကြရအောင်ဗျာဘဝတုတဗ္ဗမင်္ဂလံရခန္တုတဗ္ဗဒေဝတာတဗ္ဗဗုဒ္ဓ ानु ဘာဝေနတရာတုခိဘဝန္တုတိဘဝတုတဗ္ဗမင်္ဂလံရခန္တုတဗ္ဗဒေဝတာတဗ္ဗဓမ္မာ ानु ဘာဝေနတရာတုခိဘဝန္တုတိဘဝတုတဗ္ဗမင်္ဂလံရခန္တုတဗ္ဗဒေဝတာတဗ္ဗသံဃာ ानु ဘာဝေနတရာတုခိဘဝန္တုတိတေတုံဝါကတရားနာပိသပေါင်းတင်သူတော်ကောင်းတို့စာတာအလုံးသောတတ္တဝအနန္တတို့အားသဗ္ဗမင်္ဂလံကောင်းဆိုသမျှလောကီလောကုတ္တရာကောင်းဆိုသမျှမင်္ဂလာဝဝတိဘဝတုကောင်းစွာမသိဖြစ်တော်မူကြပါစေတည်းသဗ္ဗဒေဝတာမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့အိမ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့သာသနာမိမိတို့ကဘာမှာစောင့်ကြနေကြကုန်သောနာမယနာကောင်းနာပေါင်းတို့ကလည်းပဲလက်ခံတို့ကောင်းစွာမသိစောင့်ရှောက်တော်မူနိုင်ကြပါစေတည်းသဗ္ဗဗုဒ္ဓ ानु ဘာဝေနာကင်းငါဝါလူသေးစုမကပွင့်တော်မူကြတဲ့ဆွေဆိုတော်တာပါဘုရားရှင်ကိုယ်တော်မြတ်တို့ရဲ့တကုတေသောအနုဘောတော်တို့ကြောင့်၎င်းသဗ္ဗဓမ္မ ानु ဘာဝေနာမေလိတံဖူလိတံနိဗ္ဗာန်ပရိယတိဟုဆိုသောစေတံတော်တရားတော်မြတ်တို့ရဲ့တကုတေသောအနုဘောတော်တို့ကြောင့်၎င်းသဗ္ဗသံဃာ ानु ဘာဝေနာမကထံ၄ရောက်ဖလက်ထံ၄ရောက်ဟုဆိုသောရှင်ရောက်သောရိယသံဃာရှင်မြတ်တို့နှင့်တကွသီလဂုဏ်သမာဓိဂုဏ်ပညာဂုဏ်တို့နှင့်ပြည့်စုံတော်မူကြတဲ့သမုဒိသံဃာရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကုတေသောအနုဘောတော်တို့ကြောင့်၎င်းတရားနေရောညပါဘေကမဆိုင်ခြင်းရှိတိုင်းဒုက္ခိကိုစိတ်နှပြချမ်းမာချမ်းသာခြင်းရှိကြကုန်သည်ဘဝတို့ကောင်းစွာမသွေဖြစ်တော်မူကြပါစေတည်း